ကိုအောင်ခတ်မင်္ဂလာပါကျွန်တော်ရဲ့ opinions and thoughts podcast အနေကြိုးစို့ပါရပေါ့အโอเคမင်္ဂလာပါဟိုကိုအောင်ခတ်အဲတိတာတော့ clubhouse မှာတိကြတာပေါ့နော် clubhouse အဲ့တော့အရင်ဆုံးစပြီးတော့ဟိုဖြစ်ချင်ဒီ clubhouse ကိုအဲဘယ်တော့မှစပြီးတော့ဘယ်လိုသုံးဖြစ်တာလဲပေါ့အခုအဲလူတွေအရင်မရှိတော့အဲအခုလူတွေများလာတဲ့ပုံမှာရောအဲ user တွေများလာတယ်ပေါ့နော်အဲ့ပုံမှာရောအဲဒီလိုမျိုး old user တယောက်နေနဲ့အရင်ထဲကတုံးနေတဲ့လူတွေတင်းနေဘလို့ဘလို့ခံစားချက်တွေရှိတယ်ပေါ့နည်းနည်းဟုတ်မေးကြည့်ဟုတ်ကဲ့ပေါ့အဲဆိုတော့ကျွန်တော်စတုံးတာကအကုံပေါ့နော်အကုံအကုံဆိုတော့အဲ့ဒီတုံးကဘာလို့တုံးပြလဲဆိုတော့ကျွန်တော်တကယ်ချင်းတအုပ်စုရှိတယ်ပေါ့နော်အဲသူတို့က digital tag back ကယူပေါ့နော်ဆိုတော့သူတို့နဲ့အဲ့လိုတပတ်ကွာနှစ်ခါသုံးခါလောက် hang out လုပ်ဖြစ်တယ်လုပ်ဖြစ်တော့အဲ့တုန်းကလည်းအဲ့လိုဆန္ဒတော့ပြရဲပြပြင်းဆိုင်ထိုင်တာရှိတယ်အဲ့တော့တို့ကပြောကြတယ်ပေါ့နော် club house မှာပြောမယ် club house မှာပြောမယ်ပေါ့ကျွန်တော်အဲ့ဒါနဲ့မသိဘူးမေးကြည့်ရတော့ဘာလဲပေါ့ club house ကဆိုတော့အဲ့မှာတို့ကအဲ့အလိုစကားပြောလို့ရတဲ့ platform ပေါ့ကျွန်တော်ကလည်းတခြားဟာရှိတာဘာလို့မပြောရလဲပေါ့နော်ဆိုတော့မဟုတ်ဘူးတဲ့အဲ့လို easy to use ဖြစ်တယ်ပေါ့နော်အရင်သုံးရတာအဆင်ပြေတယ်ဆိုတော့ okay ကျွန်တော်လည်းအဲ့ဆိုရင်လို register လုပ်ပြီးလာခဲ့မယ်ဆိုတော့မဟုတ်ဘူးတဲ့အဲ့လိုဝင်လို့မရဘူး invitation လို့ပေါ့နော်ဟုတ်တယ်အဲ့တော့ invite လို့ပဲပေါ့လို့တော့ကျွန်တော်ဒီအဲ့ဒီဒီအကိုတယောက်ကပဲအဖွဲ့ရအကိုတယောက်ကကျွန်တော်ကို invite လုပ်ပြီးတော့ပေါ့နော်ကျွန်တော် join ဖြစ်တယ် join ပြီးတော့သစချင်းတုန်းကတော့ကျွန်တော်တို့အဖွဲ့ပဲစကားပြောကြတယ်ပေါ့နော်ပြောပြရနေပြီးတော့တခြားမြန်မာတွေနဲ့တွေ့ရပေါ့အဲတုန်းကဆိုင်မမရ room ကနှစ်ခုပေါ့နော်နှစ်ခုအာရှိမှကျန်တယ်ပေါ့နော်ဟိုအာဒီကိုဆိုရလည်းတိတ်ပါတယ်ကြီးကြီးမားမားနှစ်ခုရှိတယ်ပေါ့နော်အဲ့ကောင်ကတော့နှစ်ခုရှိတယ်နှစ်ခုမှာတစ်ခုကတော့ the politics အရင်ပြောတယ်ပေါ့နော်ပြောတော့ကျွန်တော်တို့ကအရင်ဝင်မကြိုင်ဖြစ်ဘူးပေါ့နောက်တစ်ခုကတော့ပေါ့ပါလို့နေများတော့အဲ့ဒီမှာကျွန်တော်ဝင်ပြောဖြစ်တယ်ပေါ့ပြောပြရတယ်ကျွန်တော်တို့အဲ့တက်ဘက်ကလူတွေပေါင်းပြီးတော့ပဲကျွန်တော်တို့ဒီတချို့ talk လေးကျွန်တော်တို့ organize လုပ်တယ်ပေါ့နော်ဟုတ်ကဲ့ဒီကတော့ digital marketing ဆိုပြီးတော့ဟုတ်တယ်ဟုတ်ကဲ့ဟုတ်တယ်ကိုကျွန်တော်ရနောက်ထပ်နှစ်ရောက်ပြီပေါ့နော် organize လုပ်ကြရတယ်လုပ်တော့အဲ့ဒီမှာဒီ digital marketing အကြောင်းလေးပြီးရောဒီပေါ့ပေါ့နော် content creation အကြောင်းလေးအဲ့လိုဟာတွေကျွန်တော်တို့ဒီသက်ဆိုင်ရာနယ်ပယ်ကအကြံဉာဏ်ညာရှင်တွေကျွန်တော်တို့ခေါ်တယ်အကျွန်တော်တွေကတရားဥပဒေနဲ့ပြီးတော့ panelist ပေါ်ပေါ့နော် moderator ပြန်လုပ်တယ် panelist တွေဆိုတော့ကျွန်တော်မေးခွန်းတွေမေးကြတယ်ပြောကြတယ်ပေါ့နော်အဲဒီတော့ကတော့အဲ့လို feeling ပေါ့နော်အဲဂျားထဲမှာပြီးတော့ကျွန်တော်ခဏမတုံးပြဘူးပေါ့နော်ကျွန်တော်ဒီ3လပိုင်းထဲမှာကျွန်တော်အလုပ်တော်တော်ရှုပ်တယ်ပေါ့နော်ရှုပ်ပြီးတော့အဲ4လပိုင်းကျတော့အာဒီ early of april မှာကျွန်တော်ဒီဘန်ကောက်ရောက်လာတယ်ပေါ့နော်ရောက်လာတဲ့အချိန်မှာဒီကျွန်တော် quarantine နဲ့မှာအရင်ပြင်းတယ်ပေါ့နော်ပြင်းတဲ့အချိန်မှာကျွန်တော်ပြန်ဝင် join ဖြစ်တယ်ပြောဖြစ်တယ် network တက်ထိုက်ရတယ်လူတွေနဲ့ပို့ခင်တယ်အဲ့တော့ club house ကိုတစ်ခါပြန်ဆွဲသွားပြန်တယ်ဟုတ်ဆွဲသွားပြန်တော့အဲကျွန်တော်ဘယ်လောက်ဆွဲသွားလဲဆိုတော့ကျွန်တော်ညအိတ်လေအဲအဲ့ဒီ room ရှိရပါတော့24 hour ဖွင့်တာ room တစ်ခုရှိရပေါ့မြန်မာတွေပဲဆိုတော့အဲ့ room ထဲမှာကျွန်တော်အာညလည်းကျွန်တော်အိတ်ထဲမှာပဲအိတ်တယ်ပတ်တန်တိုးပြီးကျွန်တော်အိတ်တယ်မိုးလင်းလာရင်ကျွန်တော်ပြန်ဝင်ပြောတယ်အဲ့ room ကလည်းတကဘာလုံးကလူတွေဆိုတော့အရှိဘက်ကလူတွေအိတ်နေနောက်ဘက်ကလူတွေကချတယ်ကျွန်တော်နိုးလာချင်းကြရင်နောက်ဘက်ကလူရမအိတ်သေးဘူးပေါ့ဒီရှေ့ဘက်ကလူရလည်း no way ပေါ့နိုင်ငံဆောင်အောင်ဆိုတော့ကျွန်တော်မှပြန်သွားတယ်မမရရ club house နဲ့ကြာကျွန်တော်မှတ်သတိရအောင်ဖြတ်ပြောလိုက်ဟိုဟာညတနေကျွန်တော်တို့ပိတ်အဲ့ချိန်တော့ကလေညတနေဆိုရင် internet line ဖြတ်တယ်အဲ့အဲ့ဒီချိန်တော့ဆိုအဲကျွန်တော်တို့ထားပါအဲ့အခုဆိုရင်တော်တော်များ club house တုံးတဲ့လူဆိုသိကြမှာကုလားပြေလို့ကျွန်တော်တို့ကရန်ကုန်ဘက်ကလူတွေပေါ့နော်နိုင်ငံခြားလူတွေဆိုရင်အဲကျွန်တော်တို့ကတနားရီထိုးရဲဆိုအကုန်လုံးပျောက်ပေါ့နော်အဲ့လိုမျိုးအဲ့တော့ဆိုလေအဲ့လိုတနားရီအဲ internet ပြန်ပေးရညဆိုအဲ့လိုမျိုးမှတ်မှတ်ရရပဲဟာပြတ်တော့မှာတကယ်ပဲပြန်ပေးပြီလားဟာပြတ်တော့မှာလားအဲ့လိုထိုင်ဆောက်တနားရီကျော်သွားမှာအဲ့လို celebrate လုပ်တာကျွန်တော် quarantine နဲ့မှာဆိုတော့အဲ့ feeling ညံရတယ်ပေါ့နော်ဟိုကျွန်တော်တို့ကမအိပ်ကြဘူးအဲ့တော့ကျွန်တော်ကဒီ time ရောက်နေပြီဆိုတော့ကျွန်တော် internet မပြတ်ဘူးပေါ့ဒါပေမဲ့တနားရီထိုးပြီဆိုဝုန်းဆိုအဲ့ဖွက်လိုက်စီကပျောက်သွားပြီဟုတ်တယ်ဘက်ကလူအဲ့အချိန်ညံပြင်းချောက်ချောက်ကြီးကျန်နေရတယ်ပေါ့မနေ့ကျတော့မှတစ်ခါစကားပြန်ပြောကြရပေါ့နော်ဟုတ်ကဲ့အဲ့လိုအဲ့လိုဖြစ်တယ်ပြီးတော့ internet ပြန်ရပြီဆိုတော့ညလုံးပေါ့ဒီပြန်ပြောကြရတယ်ပေါ့အဲ့ဆိုတော့အဲ့ဒီဟာကနေပြီးတော့ကျွန်တော်တော်တော်ကြီးပြန်သုံးပြတယ်အဲတုံးပြတဲ့ပြီးတော့ကျွန်တော်နည်းနည်းတံပိုးပြန်ကြပါရယ်ကျွန်တော်ဒါပေမဲ့ပုံမှန်တော့တုံးတယ်အခုထိလည်းကျွန်တော်နေရိုင်းတော့ဝင်တယ်ကျွန်တော်ဒီကိုစိတ်ရောက်လည်းပါပါတယ်ဂျန်နယ်လူကြီးရှိရယ် room ကျွန်တော်တို့ကကျွန်တော်ဝင်ပြောရယ်လူတွေကတော့ဟိုများလာတယ်ဆိုတော့နောက်ပိုင်းတော့ဒီ celebrity တွေ social influencer တွေရောက်လာတယ်ပေါ့နော်ရောက်လာတော့သူတို့ကလည်းဒီ channel ကို invite လုပ်တယ်ပေါ့နော်လုပ်တယ်ဆိုတော့အများကြီးရောက်လာတယ်ပေါ့နော်ရောက်လာတော့ကျွန်တော်တော့လူစိမ်းဒီမသိသေးတဲ့လူတွေရဲ့ room တွေတော့ကျွန်တော်အများကြီးနောက်ပိုင်းဝင်မ join ဖြစ်တော့ဘူးဆိုတော့နောက်ပိုင်းတော့အာကျွန်တော်ထင်တယ်ပြီးခဲ့တဲ့တလကျော်လောက်မှာ room တွေတအားများတဲ့အချိန်ရှိရပါတော့က
ကျွန်တော်ညဘက်တော့ကျွန်တော်ကြည့်လိုက် room เนี่ย6 9 9ခုလောက်ရှိတယ်မြန်မာ room တွေပေါ့เนาะဆိုတော့အဲဒါပေမဲ့အခုတော့မတွေ့တော့ဗျာအခုတော့ကျွန်တော်ထင်တာကတော့ဟိုကျွန်တော်တို့လည်းအခုနည်းနည်း shutter down ပြန်ဖြစ်သွားပြီနည်းနည်းလေး shutter down ပြန်ဖြစ်သွားပြီဟိုကသူကနေသူပေါ့เนาะဟိုဟိုဘယ်လိုခေါ်မလဲအာ topic လေးတိတ်ချာဖြစ်ပြီးတော့အရင်တော့ဆိုဘာ topic မှမရှိဘူးလေတည်ရမလားဒီတိုင်းအခုကျတော့သူကနေသူ room လေးတွေကသူ topic လေးနဲ့သူအဲ့ထဲဝင်နားထောင်လို့ဟိုအဟိုတော်တော်ဘူးသူရရပေါ့မနေ့ကဆိုလဲအဲ့ဒီအဲ့မြန်မာ thinkers club ဆိုတာဟိုဒီ facebook က group ကလူတွေပဲသူတို့ room တစ်ခုလုပ်တယ်အဲ့အဲ့မှာကျွန်တော်သွားနားထောင်ပြည့်တယ်အဲ့အဲ့သူတို့လည်းအဲ့ဒီဟိုတခြားပေါ့နော်သူတို့ဘာသာရေးနဲ့ဆိုင်တဲ့တချို့ကိစ္စတွေမနေ့ညပြောနေကြအဲ့လိုမျိုးလေးပေါ့စိတ်ဝင်စားဖို့ကောင်းဟုတ်တယ်ဟိုအဓိကပေါ့အခုအဲဒီဟာကတော့ကိုအောင်ခန့်ပေါ့နော်ကိုအောင်ခန့်ကဒါ award winning journalist ဆိုတော့ဒီအာ journalism နဲ့ journalist ကျွန်တော်သိကျင်တာဒီ field ကိုဘယ်လိုရောက်လာလဲပြီးတော့ဒီကျွန်တော်တို့ဥမာထားပါကျွန်တော်တို့နိုင်ငံရေးနဲ့နည်းနည်းဆက်ပြီးတော့မေးရမယ်ဆိုရင်တော့ဒီလိုမျိုး democratic society တခုမှာ press ကဘယ်လောက်အရေးကြီးလဲပေါ့အဲ့ဒါလေးဆက်ပြီးတော့မေးဟုတ်နည်းနည်းတော့ပြောပြပေးပါဟုတ်အခုဘယ်လိုရောက်လာလဲဆိုတော့ကျွန်တော်က2013လောက်မှာကျွန်တော်ဒီ local NGO တခုပေါ့နော်ကျွန်တော်အဲ့ဒီမှာကျွန်တော် volunteer ပြီးတော့ project assistant ပေါ့ကျွန်တော်လုပ်နေရပေါ့နော်2013မှာဆိုတော့ဘာနဲ့ပတ်သက်တာလဲဆိုတော့ဒီမိတ်ဆီလာမှာဖြစ်တဲ့အရေးကြီးပေါ့နော်ဒီဟုတ်ကဲ့မြန်မာမူရေးကြီးနဲ့ပတ်သက်တဲ့ဟာကိုတို့ကအတိအကျတော့ training ပေးရ trauma healing တွေလုပ်တယ်ပေါ့နော်အဲ့ဒီဟာမှာပေါ့ဆိုတော့ကျွန်တော်ကအဲ့ဒီမှာအလုပ်ဝင်လုပ်တော့ကျွန်တော်တို့နဲ့အတူမိတ်ဆီလာကိုကျွန်တော်ခဏခဏတွားရတယ်ပေါ့နော်တော့တလာမှာကျွန်တော်နှစ်ခေါက်သုံးခေါက်လောက်ပြတော့ရတယ်ပေါ့နော် training တော့ပေးရကျွန်တော် live သွားတယ် live သွားအဲ့မှာဘာလုပ်ရမလဲဆိုကျွန်တော်တပ်ပုံရရတပ်ပုံရိုက်ပေးရတယ်ပေါ့နော် activity ရဲ့အဲ့တော့အဲ့အချိန်မှာဟိုကျွန်တော် camera ကိုဘယ်လိုပြောမလဲအသက်ကြီးလာမှာကျွန်တော်ပြန်ကန်ရတယ်ပေါ့ငငယ်လေးတုန်းကတော့အဖေရဲ့ camera လေးရှိရယ် flash camera လေးဒါပေမဲ့ဒါငငယ်တုန်းကတော့ software မဟုတ်တဲ့အတွက်အဖေကလည်းပေးမကန်ကိုရိုက်ချင်တာပဲရှိတယ်ပေးမရဘူးပေါ့နော်ဆိုတော့ကြီးလာတော့ဒီ digital camera ပေါ့နော်အဲ့ camera ပုံရရအဲ့ enjoy ဖြစ်လာတယ်ဖြစ်လာတော့ကျွန်တော်တပုံရိုက်ချင်တယ်ပေါ့နော်ရိုက်ချင်တော့အဲ့ဒီမှာကျွန်တော်နဲ့အဲ့ဒီကာလမှာပဲတည်ရဲ့အကိုတယောက်ရှိရပေါ့နော်ဆိုတော့သူကတော့အဲ့ဒီချိန်မှာသူကဘယ်လိုလဲဆိုတော့သူက fixer ပေါ့နော် fixer ကကြတော့အာဘယ်လိုမျိုးလဲဆိုတော့ဒီမြန်မာနိုင်ငံကိုထားပါတော့လာတဲ့တရင်ထားလာတဲ့ဘက်ကိုဒီ operation ဘိုင်း range လုပ်ပေးရတဲ့လူတွေပေါ့နော် fixer ဆိုတာသူက journalist တစ်ပိုင်း journalist ဘိုင်း fixer တစ်ပိုင်းပေါ့ဆိုတော့အဲ့ဒီကိုနဲ့စသည်ရဲ့အချိန်မှာအဲ့ဒီကိုကလည်း camera right ကိုင်နေပေါ့ camera ဆိုသူ camera ယူကိုင်နေကျွန်တော်အဲ့ဒီအချိန်မှာကျွန်တော်အရင်ကြီးကို enjoy ဖြစ်လာအဲ့ဒီမှာကျွန်တော် risk ထည့်လိုက်တယ်။ငါအလုပ်ထွက်မယ်။တပုံဆရာဖြစ်အောင်ငါလုပ်မယ်ဆိုပြီးတော့ကျွန်တော်လုပ်ထွက်လိုက်တယ်ပေါ့နော်။ဒါပေမဲ့အလုပ်ထွက်လိုက်တယ်။ထွက်လိုက်ပြီးတော့ကျွန်တော်ဆူထားတဲ့ပုံစံနဲ့ကင်မရာဝယ်ပေါ့နော်။ကင်မရာကလည်း second လေးပေါ့နော်။ဒီ DSLR ဥမာဒီ Nikon မှာဆိုရင်ဒါဟို DSLR မှာဆိုပြောရင်တော်တော်နှိမ့်နေ entry level တွေကဟာဥမာကျွန်တော်အသင့်မွန်နေတော့ second ဝယ်ပေါ့။ဝယ်ပြီးတော့ကျွန်တော်စပြီးတော့ကျွန်တော်တောင်ရဲမြောက်ရဲ့ဒီရှောက်ရဲ့ပေါ့နော်။မြောက်ဦးကြီးရဲ့ပေါ့ကျွန်တော်ရှောက်ရဲ့ပေါ့လေ။ဟိုငှက်တွေလည်းရိုက်တော့လောက်တွေလည်းရိုက်ဒီကားတွေလည်းရိုက်ခြေောက်တွေလည်းရိုက်တွေ့ကြကုန်ဆောက်လိုက်ကြတယ်မဖလင်နဲ့မဟုတ်ဘူးဒီ memory card နဲ့ဆိုဆောက်ရောက်ရိုက်ရိုက်တော့ရိုက်ရင်းရိုက်ရင်းနဲ့အဲဒီ2014လောက်မှာပေါ့နော်ကျွန်တော်ရှိတဲ့ပတ်စံလည်းကုန်တော့မယ်ဘာဆက်လုပ်ရမလဲမသိဘာတပုံစီလောက်ရင်တောင်းမလဲမသိဘူးပေါ့ဘာရရမလဲမသိဘူးအဲ့တော့အဲ့ဒီအချိန်မှာဟိုကျွန်တော်ဟိုဘယ်လိုပေါ့ event တွေလေးဘာလေးညာလေးကျွန်တော်ရိုက်ခိုင်းနေလို့ရှိတယ်ကျွန်တော်ရိုက်ပေးရပေါ့နော်ပတ်စံအဲ့ဒီကကျွန်တော်လည်းနဲ့ပြန်ရှာရှာရင်းရနေပြီးတော့2014ကုန်ပြန်ပြီလောက်မှာဒီဒီပြင်သစ်ရင်ကျင်းဥထာနာမှာလောက်တဲ့တပုံတန်တန်ရှိရပါတော့အဲ့တော့အဲ့ဒီတပုံတန်တန်ကဟိုရှောက်ရတယ်ပေါ့နော်ရှောက်ရတော့ကျွန်တော်ရှောက်တယ်ရှောက်တော့ကျွန်တော်ရွေးခံရတယ်ပေါ့နော်ရွေးခံရတော့ကျွန်တော်တက်တယ်ပေါ့နော်ဆိုတော့တော့အဲ့မှာတော့သူကဒီbeginner ဘောပေါ့နော်ဒီအခြေခံပြီးရင်အလေပြီးရင်အဆင့်မြင့်ပေါ့တော့၃ခုခွဲထားတယ်ပေါ့နော် beginner intermediate ပြီးတော့ advanced ပေါ့နော်၃ခုခွဲထားတယ်ခွဲထားတော့ကျွန်တော်၃ခုလုံးကျွန်တော်တက်ခွင့်ရတယ်ရတော့ဒီဒုတိယအလေအဆင့်မှာကျွန်တော်မန်တာလုပ်ပြီးရဲ့အကိုတယောက်ရှိရပါတော့။သူကလည်းအာကျွန်တော်ပြောလို့ရပါတယ်။ဟိုကကိုကွန်မင်းစီယာဟုတ်ပါတော့။ကွန်မင်းစီယာအကိုလည်းပါပါ။ပြည်ရဲ့ပြည်ကွန်မင်းစီယာပါ။ဟုတ်ကျွန်တော်မန်တာကျွန်တော်နဲ့ကြာဟိုဆယ်တန်းတော့ကကျူရှင်တူတူကျူရှင်တူတယ်။အော်ဝါကျွန်တော်တင်ချာတန်းနိုင်လားမသိဘူး။ဟုတ်တယ်ဆိုရင်အာသူမဟုတ်ဘူးကျွန်တော် helping ကျူရှင်အဟဲ့ဘယ်မှာဟဲ့ဘယ်မှာဟုတ်ပြီကိုရန်ဆယ်တန်းဟုတ်တယ်နှစ်ခုစုံသူနဲ့တူတယ်။သူတော့ကျွန်တော်အာဟိုပါဖြစ်ဘူးသူလည်းတော်တော်သူလည်းဒီ photo journalism မှာတော်တော်သူလည်းစုရရအရာအဲ့လိုမျိုးဟို New York Times ဘာတို့မှာလည်းပါတယ်ဟုတ်တယ်သူကတော့အရင်တော်ရပေါ့နော်လက်ရှိထိလည်းသူကျွန်တော်ရဲ့ still idol ပါပဲအဲဆိုတော့သူကကျွန်တော် manager ပေါ့နော် manager ဆိုတော့
ကျွန်တော်သူနဲ့အဲ့ချိန်မှာတင်တယ်သူကျွန်တော်တို့ train လုပ်တယ်ကျွန်တော်တို့အဲ့ချိန်မှာအရင် enjoy ဖြစ်တယ်ပေါ့နော်အဲ့တော့တင်တန်းပြီးတော့ပေါ့ဗျပြီးသွားတော့ကျွန်တော်ဒီသတင်းတပုံကျွန်တော်အရင်စိတ်ဝင်စားလာတယ်အဲ့တော့ကိုမင်းစီကအဲ့လုံကဆိုင်ကျွန်တော်တို့ပြရတဲ့ပုံတွေပါဆိုမမေ့ရပါတော့ဒီဒေါန်ဆန်းစုကြည်ကိုဒေါန်ဆန်းစုကြည်ကလမ်းအတီပေါ့ပေါ့နော်လူအုပ်ကြားမှာတွားနေတာပြီးမှလူရဝိုင်းနေပေါ့နော်ဝိုင်းနေတဲ့ဟာမှာသူကဘယ်လိုလဲဆိုတော့အဲတော့ဒီကင်မရာမှာဆိုရင် slow shutter ပေါ့နော် shutter speed ကိုချရဲလိုက်တော့ဟုတ်ကဲ့ဒေါန်ဆန်းစုကြည်ကညိနေတယ်ဒီနာလူရောဝါနေပေါ့တော့တော့ဆန်းစုကြဲမှာလူကောင်းလေးမော့လာပြီးတော့သူကဟိုအဲ့ဒီ figure အရမ်းမိုက်တယ်ပေါ့နော်ကျွန်တော်မျိုးလုံးထဲမှာအမြင်တရားအဲ့ပုံကမထွက်ဘူးပေါ့နော်ဆိုတော့ငါလည်းဒီလိုပုံနဲ့ရိုက်ချင်တယ်ဆိုတော့စိတ်ဖြစ်လာတယ်ပေါ့နော်ဖြစ်လာတော့အဲ့ဒီချိန်မှာဘာဖြစ်လဲဆိုတော့2015အဆောက်ရောက်ရောက်သွားဆိုတော့ပါတယ်ဆိုတော့ဒီ mainly ကနေပြီးတော့ရန်ကုန်ကိုခြေတက်လာတယ်ចောင်းသားတပိတ်ကြီးရှိတယ်ပေါ့နော်ဆိုတော့အဲ့ဒီចောင်းသားတပိတ်ကိုကျွန်တော်တို့ကကျွန်တော်ရဲ့အခုနကျွန်တော် mention သွားတယ်ကျွန်တော်လည်းကျွန်တော်ပထမဦးဆုံးဟိုတည်ရဲကင်မရာဝယ်ထားရဆိုတော့အကိုပေါ့နော်အဲ့ဒီအကိုလည်းနှစ်ယောက်ပေါ့နော်ကျွန်တော်နှစ်ယောက်ဘယ်သူမှလည်းကျွန်တော်တို့မငါဘူးကျွန်တော်တို့ကိုယ်ပ္ပစံနဲ့ကိုကျွန်တော်တို့မကွေးလို့လိုက်သွားတယ်ပေါ့နော်အဲ့ဒီအချိန်မှာចောင်းသားတွေကမကွေးရပေါ့နော်အဲ့တော့မကွေးရနေစပြီးတော့ဟိုကျွန်တော်တို့ဒီအာဘယ်အထိလဲဆိုတော့အာ sorry တောင်တွင်းလာအောင်လန်ထင်တယ်အောင်လန်အထိကျွန်တော်လိုက်သွားတယ်တပတ်လောက်ကြာတယ်ပေါ့နော်အဲ့ဒီအချိန်မှာလည်းဒီကျွန်တော်တို့ဒီ senior အကိုတွေနဲ့ကျွန်တော်တို့အများကြီးလာပြီးရတယ်ပေါ့ဥပမာဆိုရင် 70 ကကိုကြည်မမအမရပူလာဟုတ်ဟုတ်ပြီးတခြားဒီတရင်အမအကိုတွေသူတို့တပုံဘလို့ရိုက်လဲပေါ့နော်ကျွန်တော်သွားတယ်သွားတော့ကျွန်တော်အဲ့ဟာလို့ပြန်လာတဲ့အချိန်မှာကျွန်တော်လုံးဝ decision ထားတယ်ငါတပုံပြန်တော့ဖြစ်ကိုဖြစ်ရမယ်ငါဖြစ်ချင်တယ်ပေါ့နော်ဆိုတော့ဘာလဲဆိုတော့ကျွန်တော် feeling ကအဲ့လိုမျိုးပြေးပြေးလွတ်လွတ်တွေဒီဘယ်လိုပြောမလဲ adventure တွေ excitement ဖြစ်တဲ့ဟာတွေကျွန်တော်ကြိုက်တယ်ပေါ့နော်ဟုတ်ပြင်းပြင်းကြီးတပုံရရမှာကျွန်တော်မလုပ်ချင်ဘူးပေါ့နော်ဥမာ event လေးတပုံရရလိုက်ဆိုတော့ကျွန်တော်မလုပ်ချင်ဘူး adrenaline junkie ပေါ့အဲ့လိုပြောရမှာဟုတ်တယ်ကိုဆိုတော့ adrenaline ပေါ့နော်ဆိုတော့အဲ့ဒီချိန်မှာလည်းအဲ့လိုပေါ့နော်ဟိုကျွန်တော်အဲ့ဒီချိန်ထဲကစပြီးကျွန်တော်အရင်ကြိုက်တယ်ဟို ghost တစ်ခုရှိရပေါ့နော် confucius ပြောခဲ့တဲ့ဟာပေါ့နော်ဟိုဘမလိုပါလားပြန်မင်းချစ်တဲ့အလုပ်ကိုပြီးချင်ပေါ့ဒါဆိုင်မင်းတသက်လုံးအလုပ်လုပ်နေကြမလိုတော့ဘူးဟုတ်ဟုတ်တယ်ဟုတ်တယ်ဆိုတော့အဲ့ confucius ရဲ့ ghost တစ်ခုဆိုတော့တွေ့တယ်ပေါ့နော်တွေ့တော့အဲ့လိုနေနေနဲ့ကိုမင်းစီယာကကျွန်တော်ကို contact ပြန်လုပ်တယ်ပေါ့နော်ကျွန်တော်လည်းအရင်ကြီးကိုတပုံရိုက်ချင်တယ်သူသိတော့ဒီမြန်မာတိုင်းစမှာပေါ့နော်ဒီတပုံတရင်တော့ vacancy ရှိတယ်မင်းသွားရှောက်ဒီတပုံဌာန director ကငါပြောထားပြီးမှငါနဲ့ခင်တယ်ဆိုတော့ okay ကိုဟုတ်ခဲ့ဆိုပြီးကျွန်တော်အဲ့ဒါနဲ့ပဲကျွန်တော် contact လုပ်တယ်အဲ့ဒီမြန်မာတိုင်းရဲ့တပုံဌာန director ကိုဟိုအကိုတိတ်မယ်ထင်ပါတယ်ဟိုတော့အတိတ်လာတော့မသိဘူးပြောတာကိုကျွန်တော်တွေ့ရင်တော့မသိတာပေါ့နော်ဟုတ်မသိတာဘူးဟုတ်မသိတာဘူးโอเคโอเคဆိုတော့သူလဲကျွန်တော်ဆရာပါပဲဆိုတော့ကျွန်တော်သွားတယ်ပေါ့နော်သွားတော့အဲဒေါက်တာကောင်းထက်ပေါ့နော်ဒေါက်တာကောင်းထက်ဆိုတာ ਨੇ တော့တွေ့ဆိုတော့အော်မက်ဒီကယ်ဒေါက်တာပေါ့နော်ဆိုတော့အော်ကျွန်တော်ကသွားတယ်ပေါ့နော်အဲ့ဒီလုံးဝကျွန်တော်သွားတယ်ပေါ့အဲသွားတော့တွေ့တယ်ပေါ့နော်အဲ့ဒီအကို ਨੇ အဲတွေ့တော့သူကကျွန်တော်ယူလာတဲ့ပုံကျွန်တော်ရဲ့ portfolio ကိုသူကြည့်တယ်ပေါ့နော်ကြည့်ပြီးတော့သူကပြောတယ်ပေါ့အဲဒီပုံတိုင်းဆိုရင်မရသေးဘူးအဲ့တော့ vacancy ရှိမှာအဖေကစီဗီဂန်စီတကယ်ရှိပြီဆိုရင်တကယ် seriously ခံလို့မရဆိုရင်စဉ်းစားပြီးမယ်အလုပ်ခံပြီးလမ်းပြောမယ်ဒါမှမဟုတ်ရင် intern ဆင်ကြတာပေါ့နော် intern ဆင်ရင်လာစားမရဘူးဒါပေမဲ့ travel allowance ဆိုပြီးရပေါ့နော်ဆိုတော့ကျွန်တော်ကလည်းအရန်ဟိုအလုပ်လုပ်ချင်နေတဲ့အချိန်ပြီးတော့ဟိုကျွန်တော်စိတ်ထဲမှာမြန်မာတိုင်းကအရန်ကြီးရပေါ့နော်ဟိုဒီ English version လည်းထုတ်နေတဲ့သတင်းစာလို့ဆိုတော့ sorry ဆိုတော့ကျွန်တော်အဲ့ဒီမှာကျွန်တော် intern ဆင်ကိုဆုံးဖြတ်လိုက်ပေါ့နော်ဆုံးဖြတ်လိုက်တော့အဲ့တော့မမေရမတ်လာ2015မတ်လာပေါ့နော်မတ်လာဆန်းပေါ့နော်ဆိုတော့အဲ့ဒီမတ်လာနဲ့ April 2လောက်နော်ကျွန်တော် intern ဆင်းတယ်ပေါ့အရန်ကိုခက်ခဲခဲ့တဲ့အဲ့လိုနေ့ရက်တွေပေါ့နော်ဟိုကိုကောင်းထွက်တာဒါဟိုကျွန်တော်ဆရာသူကကျွန်တော်ကိုအရန်ကို train ခဲ့ပေါ့နော်ဆိုတော့သူကလည်းကျွန်တော်တို့အရန်တက်စီချင်တယ်တက်စီချင်တော့သူတစ်ခါလေးကျရင်ကျွန်တော်တို့စူရာရေဟော်ရာရေရှိရေဟောက်တာရေရှိရေအထိုင်မဲ့အရာကိုကျွန်တော်လည်းဆက်မရှောင်းကျွန်တော်လည်းဆက်လုပ်တယ်ပေါ့နော်။ဘာလို့ဆိုတော့ကိုကလည်းကိုလက်ကအဲ့လောက်ကြီးကောင်းနေဆိုတော့သိရတယ်။ if a goal ပေါ့နော်မိမရောက်ခင်ပါပဲ။သူက vacancy ရှိရဲ။အလုပ်ခံမယ်ပေါ့နော်။အာဟုတ်ကဲ့ဆိုတော့ဟို3လ provision ရှိရပေါ့နော်။3လ provision ရှိရဲဆက်လုပ်ကြည့်မလား။လုပ်မယ်ဆိုပြီးတော့ကျွန်တော်အဲ့ဒါလည်းပဲအဲ့ဒီမှာကျွန်တော် provision စရပေါ့နော်။စရဆိုတော့အာအဲ့ဒါနဲ့တရင်တော့ဖြစ်လာတယ်ပေါ့နော်။တပုံတရင်တော့ဖြစ်လာတယ်ပေါ့နော်ကျွန်တော်အိမ်မက်မက်ခဲတပုံတရင်တော့ဖြစ်လာတယ်ပေါ့ဆိုတော့အရန်တော့အခက်ခဲပေါ့နော်ခက်ခဲဆိုတာဟိုဘယ်လိုပြောရမလဲကျွန်တော်ကလည်းဝမ်းစာပြည့်နေတဲ့အချိန်မျိုးကိုကလည်းအရင်စတင်နေရတဲ့အချိန်ဆိုတော့ဟိုပြီးရင်ကျွန်တော်ကအဲ့လိုမျိုးကျွန်တော်လူကြောက်တာရှိရဲအဲ့အချိန်တော့ဆိုကျွန်တော်မှာလို့ issue ရှိရဲပေါ့နော်ဆိုတော့အဲပြောရရင် media လောက က communication အဓိကဆိုတော့ဒီ communication ကိုကျွန်တော်ထပ်ပြီး learning လုပ်ရတယ်ပေါ့နော်ဟုတ်တယ်ဟိုအများကြီးပါပဲအများကြီးပါပဲပေါ့နော်
ကျုံတွေ့ခဲ့ရတဲ့အခက်အခဲတွေကတော့ဥပမာဆိုရင်ဒီမြန်မာတိုင်းကအခုလဲဖတ်မယ်ဆိုရင်တော့သတိထားနေတာပါဒီသူ့ရဲ့ဒီ weekly version ကို English weekend version မှာပြင်သွားဒီ social media ဆိုတာရှိတယ်ပေါ့ဟုတ်တယ်အဲ့ social media မှာဘာတွေထည့်လဲဆိုတော့ဥပမာပေါ့ကွယ်ရှန်ဂရီလာဒီဆိုလေရှန်ဂရီလာမှာကျမ်းပါတယ်ဒီဘေးတန်ယုံရဲ့ဘာထိတ်မှတ်ပေါ့ပေါ့ဆိုတော့အဲ့လိုပေါ်တော့သွားတယ်သွားပြီးရင်ကိုမတိရဲ့လူတ
I page တစ်ခုတစ်ခုမှာအမြဲ event ရှင်းပွဲဆက်ပွဲတော့ထည့်ရတော့ဆိုတော့ကျွန်တော်က networking လုပ်ရတာကိုဟိုဘယ်လိုပြောရမလဲကြောက်တယ်ပေါ့နော်ကျွန်တော်လူလူတအားကြောက်တဲ့အချိန်ပေါ့အဲ့အချိန်ကဟိုဆိုတော့ဟိုစကားလည်းမပြောရဲဘူးကျွန်တော်အဲ့လိုပဲကျွန်တော်ရောင်းတော့မောင်းတော့ပေါ့နော်ဟိုကိုစိတ်ကူးရင်ရတာလုံးဝဟိုကင်မရာကြီးလွယ်ပြီးတော့အဲ့ဒီမှာရှေ့တန်းထွက်ရမလို့ကျွန်တော်တပုတ်သေးတော့ဖြစ်တော့မယ်ကျွန်တော်တို့မျောလေးစိတ်ကူးရင်ရတာပေါ့ဒါပေမဲ့လက်တွေ့မှာကျတော့အောက်ခြေရနေပြန်ဆာဖြစ်တယ်ဆိုတော့ကျွန်တော်အဲ့လိုဟာကြီးအများလွတ်တယ်ပေါ့နော်ဒါကတော့ဟိုကျွန်တော်တို့ရုံးမှာအစ်ဝင်တဲ့လူတိုင်းအဲ့လို social boy ခေါ်တာပေါ့နော် social boy ပြန်သွားတယ်တော့ကျွန်တော်လည်းအရင်သွားတယ်ပေါ့နော်အဲ့တော့အဲ့ပထမ6လတနှစ်လောက်ကအဲ့ပွဲကိုရန်သွား Norwegian နဲ့တအားလောက်ရပေါ့အဲ့တော့တဖြည်းဖြည်းနဲ့မှကျွန်တော်လူတွေနဲ့စကားပြောတာ Norwegian လောက်ရတော့ကျွန်တော်ပြောလာတယ်ပေါ့နော်ဆိုတော့နောက်ပိုင်းတော့ကျွန်တော်အဲ့ဒီဟာငကိုတော့ကျွန်တော် fear ပေါ့နော် fear နေကျွန်တော်အားသာချက်ပြောင်းကျွန်တော်ပြောင်းယူရပေါ့နော်ကျွန်တော်အခုထိလည်းကျွန်တော်ခင်းတဲ့လူတွေအများကြီးကျွန်တော်ဖြစ်အောင်ကျွန်တော်လုပ်တယ်ပေါ့နော်ဟို Norwegian လောက်ရတာပမာပဲတွေ့တွေ့ပေါ့ဥမာဟိုစိုင်းထိုင်လို့ B1 တွေ့တယ်ကျွန်တော်လိုက်ပြီးစကားပြောတယ်ပေါ့ Norwegian လောက်တယ်ပေါ့ဘာလို့လောက်တယ်တရားလာတယ်စကားမျိုးပေါ့နော်ဆိုတော့တကယ် journalistအစစ်ကြီးဖြစ်သွားတာပေါ့အစစ်ဖြစ်သွားတာပေါ့နော်ဒါတော့မှကျွန်တော်က writers မဟုတ်ဘူးပေါ့နော် writers တွေကတော့ပို့ပြီးတော့သူတို့ပို့ပြီးတော့ဟိုကဖြစ်တယ်ပေါ့နော်သူပို့ပြီးတော့ကောင်းတယ်ပေါ့သူတို့ login skill ကသူတို့ကကြာအမြဲ source တွေ interview ကပြွာရှိတော့ကျွန်တော်တို့ကကြာတပုံတပါဆိုတော့တပုံရရများတယ်စကားပြောမှနည်းပေါ့နော်ဒါပေမဲ့ကျွန်တော်အခွင့်အရေးတွေကိုကျွန်တော်အမြဲကျွန်တော်လက်လုံးမခံအောင်ကျွန်တော်အခုထိလည်းအဲ့လိုတငယ်ချင်းကောင်းတွေမိတ်ဆွေကောင်းတွေကျွန်တော် set keep လုပ်ထားနိုင်တယ်ပေါ့နော်အခုထိဆိုရင်ဆိုတော့ဒါကတော့ဟိုတရင်လောက်ကရမှာအကြာကြီးနေခဲ့ရတဲ့အချိုးကျစုတဲ့တခုလို့ထင်တယ်ပေါ့နော်အာဆိုတော့အဲ့လားပါပဲအဲ့လားပါပဲဆက်ပြောရအောင်များပဲပေါ့နော်ဟုတ်အဲ့တော့ဟိုဓာတ်ပုံကိုအရင်စိတ်ဝင်စားပြီးတော့မှတည်င်းဓာတ်ပုံတည်င်းကနောက်မှအဲ့လိုဖြစ်လာတာပေါ့အရင်ဆုံးပထမဆုံးကိုယ့်ရဲ့ first passion ကတော့ဒီ photography ပေါ့အဲ့လိုပြောရမှာပေါ့ photography ပေါ့နော်ဟိုပြောရရင်တော့ photographer နဲ့ photojournalist နဲ့လည်းမတူဘူးပေါ့နော်အဥမာပြောရရင်ဟိုသတင်းဌာနတွေမှာလည်း photographer နဲ့ photojournalist တွေကွဲတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကတော့အဲ့လိုပေါ့ဟိုတစ်ခါလေးကြာရင်ကိုယ်တိုင်လည်းဘယ်လိုပြောရမလဲကိုယ့်ပုံကို storytelling လုပ်ရတယ်ပေါ့နော်အဲ့ဒါဟိုဘယ်လိုပြောရမလဲကျွန်တော်တို့တွေဓာတ်ပုံဥမာကျွန်တော်တို့ရိုက်လာတဲ့ပုံကျွန်တော်တို့ကဒီ Lightroom ပေါ့နော် Adobe Lightroom မှာကျွန်တော် edit ဝင်လုပ်ပေါ့နော်လုပ်တဲ့အခါကျရင်ဒီအာ box တစ်ခုထဲမှာဒီ caption ဝင်ရရှိရပေါ့နော်ကျွန်တော်တို့အဲ့ box ထဲမှာဒီပုံရဲ့ metadata ကိုဖြည့်ရတယ်ပေါ့နော်အဲ့မှာကျွန်တော် caption ထည့်ရတယ်အဲဒီပုံဒီ editor တို့ဒီ channel ဟိုက newsroom ဘက်က editor ရဝင်ကြည့်လိုက်ဒီပုံကဘာသာမှမဖြစ်ခဲ့ရလဲဆိုတော့သူနားလည်အောင်ကျွန်တော်တို့ကအဲတခြားအောင်ပေါ့နော်ဒီဘယ်နေဘယ်ချိန်ဘယ်နေရာဘယ်သူတွေပါလုပ်နေလဲဆိုတာမျိုးပေါ့နော်ကျွန်တော်အဲ့ဒီဟာကိုကျွန်တော်ထည့်ရတယ်ပေါ့နော်ဆိုတော့ storytelling လုပ်ရတယ်ပေါ့နော်ဟိုတယောက်တည်းတပုံသွားရတဲ့ဟာရှိတယ်ဥမာ key ထွားတာရှိတယ်သွားတာရှိတယ်အဲ့ဒီခါကျရင်ကိုကတပုံရရုံတသက်မဟုတ်ပဲねဟိုက source နဲ့စကားပြောရတယ်ရင်းနှီးမှုတိစောက်ရတယ်ကိုရုံအောင်လုပ်ရတယ်အဲ့လိုမျိုးတွေပေါ့နော်ဆိုတော့ဟိုအစတော့ကတော့ဖြစ်ချင်းနေတာတပုံဆရာပေါ့အဲ့တော့နောက်ပိုင်းတော့ photojournalist ပေါ့နော် photojournalist ဖြစ်လာတဲ့အချိန်မှာအဲ့ဒီ networking လုပ်ရတယ် journalist တွေကတွဲပါလာတယ်ပေါ့နော်ဆိုတော့အဲ့အဲ့လိုထင်ပါတယ်ပေါ့ဟုတ်ဟုတ်ဟုတ်အဲ့တော့ဟိုခုနပြောရ photographer နဲ့ photojournalist နဲ့မတူဘူးဆိုတော့ဘယ်လိုမျိုးလေးတွေမတူတာလဲဘယ်နေရာလေးမှာကွဲဝါတာခုနပြောတဲ့အဲကိုက story telling လုပ်ရတဲ့အပိုင်းရှိမယ်ပြီးတော့နောက်ဘယ်လိုအပိုင်းနေရှိမလဲဟုတ်photographer ကတော့ဥမာပေါ့ကွယ်ဒီ event ရိုက်တဲ့လူတွေဆိုရင် photographer ပေါ့နော်ပြီးရင် tower night life ရိုက်တဲ့လူတွေရှိမယ် street ရိုက်တဲ့လူတွေရှိမယ် landscape ရိုက်တဲ့လူတွေရှိမယ် wildlife ရိုက်တဲ့လူတွေရှိမယ်ရှိမယ်ဟုတ်တယ်အများကြီးတိတိကျကျပဲပေါ့နော်ဒီ photography ရဲ့အောက်အဲ့တော့ photographer ကတော့ပြောရရင်စကားသိမ့်မပြောရဘူးသူ့အလုပ်ကသူဓာတ်ပုံရိုက်မယ်ပြီးရင်သူဒီပုံသူတင်တယ်ပဲပေါ့နော်သူဒါပြန်ရောင်းရင်ရောင်းမယ်သူတခုသူလုပ်မယ်ပေါ့နော်အဲ့တော့ photojournalist ကကြတော့အခုနာလိုပဲပေါ့နော်စကားပြောရအာမပြောရအောင်ဆိုတဲ့အခြေအနေမှာဟိုဥမာဆိုရင်အကိုကကျွန်တော်ရဲ့ source ပေါ့နော်ကျွန်တော်ကဘယ်လိုပြောအောင်ကျွန်တော်ရောင်းတဲ့အရာကအကိုကြောင့်တရင်ရေးထားလို့ဒါပေါ့အဲ့ဒီအချိန်မှာကျွန်တော်ကအကိုတပုံရိုက်ပို့လို့လဲပေါ့နော်တရင်တော့ကလည်းမလိုက်တော့ဘူးကျွန်တော်ကိုယ်တိုင်တွားရတဲ့အခါရှိတယ်ပေါ့အဲ့ခါကျရင်ကျွန်တော်ကသူနဲ့ networking လုပ်ရတယ်စကားပြောရတယ်ပြီးတော့နောက်ဆုံးတပုံရိုက်ရင်တော့မှာအကို global position လေးနေပြီခဏလေးမှနေပြီဘလိုလေးလုပ်ပြီဆိုတော့ကျွန်တော်တို့သူ့ကိုပြန်ပြီး guideline ပေးရတယ်ပေါ့အဲ့တော့ဟိုအကြောင်းပုံရိုက်တဲ့နေရာမှာလည်း
ဟိုအဲ့လိုပေါ့တရင်နဲ့ဟိုဘယ်လိုပြောမလဲကြိုက်အောင်မျိုးကျွန်တော်ရတာရှိတယ်ဥမာဆိုရင်ဟိုဆရာဝင်ဆိုတဲ့တရားကိုကြိုက်မယ်ဆိုရင်သူဆရာဝင်မှန်းသိအောင်လို့သူဖေးကန်ထဲမှာရိုက်ရမျိုးပေါ့နော်သူ့ blind လမ်းပေါ်ဆိုရိုက်လို့မရဘူးဟုတ်ကဲ့ဆိုတော့သူကနားမှာရှိနေလဲသူ့ရဲ့ career ဘာလဲဆိုတော့ကျွန်တော်တွဲရဥမာစုရလဲစုနဲ့တွဲရအဲ့လိုမျိုး storytelling လုပ်ရတယ်ပေါ့နော်ဓာတ်ပုံသွားရိုက်လိုက်ဆိုတိုင်းဟိုကျွန်တော်တို့ဓာတ်ပုံဖြစ်ပြီးတော့ story ပါတာပေါ့နော်ဟိုဟိုဟာကြတော့ရိုးရိုးကျွန်တော်တို့ဆိုဓာတ်ပုံကွာကိုအပြင်မှာ street ပဲပြောပြောနော်ကျွန်တော်တို့လည်းတစ်ခါတည်းအပြင်သွားရင်ရှောက်ရိုက်တယ်ပါညာဆိုရင်တော့ဘာ story မှတော့မရှိဘူးကိုမျက်စိထဲမှာလှလို့အဲဒါမှမဟုတ်ခံစားရတဲ့ခုခုခုရလို့ကိုကရိုက်လိုက်တာမျိုးပေါ့နော်အဲဟိုဟာကြတော့ဟိုဒီ photo journalist ကြတော့သူ့ရဲ့ဒီပုံတိုင်းမှာ story ရှိရမှာပေါ့နော်ဒီလူကဒီဟုတ်တယ်ငါပြောဆိုစုရထားဆိုတဲ့စုရထားတဲ့ဟာကိုရိုက်တာပေါ့နော်အဲ့လိုမျိုးအဲ့လိုပေါ့နော်တဘောပေါ့ဟုတ်တယ်ဟိုတခါလေးဟိုထားပါတော့ရန်ကုန်စားကြီးပုံလို့ရှင်လို့တပုံသွားရိုက်ဆိုကျွန်တော်တို့ကရန်ကုန်စားကြီးကိုတပုံနေရတာမရဘူးပေါ့နော်ဥမာဆိုရင်ကျွန်တော်တို့ကအတွဲဆက်တွေစဉ်းစားရတယ်ပေါ့နော်ဥမာရန်ကုန်စားကြီးဆိုရင်အနီအောင်ပေါ့နော်ဆိုတော့ကာလာအချိန်ဆက်ရဆိုရင် RGB ပေါ့နော် Red Green Blue ပေါ့နော်ဆိုတော့ဟိုကျွန်တော်တို့ကအဲ့ဒီအနီအောင်အဆောက်အဦရှင်မှာမလုပ်ရလဲဆိုတော့ဒီအစိမ်းအောင်အင်ဂျင်ဝတ်ထားတဲ့တရားကိုစောင့်ရတယ်စောင့်ပြီးတော့ကျွန်တော်ဟိုကကားလမ်းပေါ့နော်ဒီလူကလမ်းဖြတ်ရှောင်နေလို့ရှိရင်နောက်ကအနီအောင်စောင့်လို့တွဲရရတယ်ပေါ့နော်အဲ့ဆိုတော့အဲ့လို thing တွေရှိရယ်ကိုယ်ဆိုတော့ဟို story telling ဖြစ်အောင်ပေါ့နော်ဒီပုံကိုကြည့်လိုက်ရင်သတင်းတဲ့ပုံဆိုတာမျိုးတကယ် real life ဆိုတာမျိုးကျွန်တော်တို့ကအဲ့လိုမျိုးဟိုပြန်ပြီးတော့ change ဆက်ပြီးတော့ရိုက်အဲ့တော့အရင်လဲဟိုလိုမျိုး edit လုပ်လို့ပဲရမယ်နော်မရဘူးကိုသတင်းတဲ့ပုံမှာတော့ manipulate လုံးဝလုပ်လို့မရဘူးပေါ့နော်အဲဆိုတော့ဟိုအဲ့ဒီအသက်ပိုင်းတွေကတော့တော်တော်များပါတယ်ပြီးရင်ကျွန်တော် stage လုပ်လို့ရိုက်လို့မရဘူးပေါ့နော်အရှိကိုရှိတိုင်းရရတယ်ပေါ့ပြီးရင် like ခုနပြောရဲ manipulate အပြင်မှာ edit data လုပ်လို့မရဘူးဥပမာဆိုရင်ဒီ clarity ရော vibrance တော့အဲ့လိုမျိုးအရင်အလွန်အကျွံဖြစ်အောင်ပြင်လို့ရတဲ့ဟာရှိတယ် editing ဟုတ်တယ် live မှာပါလို့လည်းမှာဆိုရှိရပါတော့အဲ့ဒီဟာကျွန်တော်အရင်ဆွဲတွင်ပြီးတော့ပုံကြီးကိုကြွားတက်ပြီး color ဖြူတောင်းတော့ကျွန်တော်ပြင်လို့မရဘူးပေါ့နော်အဲ့တော့အဓိကကတော့ဟိုတဘာဝဆောင်ရရတယ်အာပြီးရင်အရှိရှိတိုင်းရရတယ်ကျွန်တော်တို့ဘာမှ stage လုပ်လို့မရဘူးဟိုလာပြီးတော့လူကနာလေးမှာရက်ပါနာလေးမှာရက်ပါကျွန်တော်လုပ်လို့မရဘူးပေါ့အဲ့တော့ ethical တွေအရင်များတယ် ethical ပေါ့နော်ဟုတ်ကဲ့ဒါနဲ့ပုံပါဟုတ်ကဲ့ဟုတ်ကဲ့အဲ့တော့အခုတဖေးနဲ့ဒီ photo journalist ကနေဒီလိုမျိုးဟို documentary producer ဘယ်လိုဖြစ်လာလဲပေါ့အဲအဲ့ဒီဘိုင်းလေးတွေတစ်ချက်ပြောပြပါဦးဟုတ်ကဲ့ဟုတ်ဆိုတော့မြန်မာတိုင်းမှာကျွန်တော်လုံးတယ်ပေါ့နော်လုံးနေတဲ့အချိန်ကအာ2018နှစ်အကုန်ပိုင်းပေါ့နော်နှစ်အကုန်ပိုင်းဆိုတော့ဟိုလောက်ပေါ့ September လောက်ဖြစ်ဖြစ်တယ်အဲ့ဒီဘိုင်းလောက်မှာဒီမြန်မာတိုင်းစတာသူ့ရဲ့ဒီအရင်တော့ကိုတိမဲ့ထမှာ Now Magazine ရှိတယ်ပေါ့နော် Now Magazine ကိုသူကဖြတ်သိမ်းလိုက်တယ်ပေါ့နော်အဲ့ဒီအချိန်မှာ Now Magazine Fashion Magazine အဲ့ဒါကိုစမ်းမထုတ်ဖြတ်သိမ်းပြီးတော့ဘာလုပ်လဲဆိုတော့ Now TV ဆိုပြီးတို့စတယ်ပေါ့နော်စတော့ကျွန်တော်နဲ့လည်းအဲ့ဒီအချိန်မှာဆိုင်သေးဘူးပေါ့နော်ဆိုင်သေးပဲနဲ့ဟိုဘယ်လိုပြောရမလဲအဲတော့သူတို့လုံတယ်လူရှိရတယ်သူတို့လုံလုံနေတဲ့အချိန်မှာဘယ်လိုလဲဆိုတော့ဟိုရှင်ကဒီလူကြီးတွေကသူတို့ကဒီအဲ့ဒီကနေပြီး TV ကနေပြီး Video ကနေပြီးပတ်စံရှာတယ် Revenue ရှာတယ်ပေါ့နော်ရှာကြတော့အာရုံးမှာက official ဘိုင်းကကြတော့တပ်ပုံမဲ့ကခုနကျွန်တော် director ကိုကောင်းထက်ရှိရပါတော့ကိုကောင်းထက်နဲ့သူတို့ပြောဆိုတိုင်းပြီးတော့ဂျီဌာနကိုကိုကောင်းထက်အောက်ကိုရွှေ့ပြလိုက်တယ်ပြီးတော့အာမြန်မာဒီ Now TV ကနေပြီးမြန်မာ Times TV ဆိုပြီးတော့သူတို့နာမည်ပြောင်းလိုက်တယ်ပေါ့နော်အာပြောင်းလိုက်ပေါ့အဲ့ဒီမတိုင်ခင်မှာပေါ့နော်အဲ့ဒီမတိုင်ခင်မှာဒီဘယ်လိုပြောရမလဲကျွန်တော်ကဗီဒီယိုစာစိတ်ဝင်စားနေပြီစာစိတ်ဝင်စားနေတော့ကျွန်တော်ဟိုအဲ့လိုဆိုရင်ကျွန်တော်မှဒီတပ်ဝင်တဲ့ကင်မရာရှိရပြီးတော့ကျွန်တော်ဗီဒီယိုတွက်ဆိုကျွန်တော် Sony ရဲ့ကင်မရာတည်းလုံးဝင်ထားတယ် A6300 လေးပေါ့နော် Alpha 6300ဟုတ်ကဲ့ထားတယ်ဝင်ပြီးတော့ကျွန်တော်တို့ဟို like mini set လေးပေါ့နော်ကျွန်တော် mic တွေပေါ့ကျွန်တော် light ရိုက်တယ်ပေါ့နော်ရိုက်တော့ကျွန်တော်ရိုက်နေတာကိုလည်းဒီကိုကောင်းထက်ကတည်ရပေါ့နော်တည်တော့သူအိတ်ထာနာကိုယူလိုက်ပြီးတဲ့အချိန်မှာသူကကျွန်တော်ကိုအာဘာလဲဆိုတော့အဲစကားခေါ်ပြောရပေါ့နော်ဘာလဲဆိုတော့အာဒီဗီဒီယိုထာနာကိုယူလိုက်တယ်ယူလိုက်တော့အဲ့ဒီဗီဒီယိုထာနာမှာကျွန်တော်ဝိုင်းကူပေးပေါ့နော်ကွန်တမ်ပိုင်းနေရိုက်တယ်ပါဆိုတော့သူကကြတော့တပ်ပုံကိုကိုကောင်းထက်ကကြတော့တပ်ပုံအရင် passionate ဖြစ်တယ်လို့ပေါ့နော်သူကသူ grind ကြတော့သူ management ပဲလုပ်နိုင်တယ်အာဒီ content creation ပိုင်းပိုင်းမှာသူကအကြံပေးနိုင်တယ်ဒါပေမဲ့ဒီ technical ပိုင်းပိုင်းကျွန်တော်ဝင်ကူပေးပေါ့နော်ဆိုတော့ကျွန်တော်ကလည်းတပ်ပုံအရင်ဝါသနာပါတယ်လို့ဆိုတော့ကျွန်တော် career loss ဖြစ်တော့မှာဆိုတော့ကျွန်တော်အရင်ဆိုရင်အဲ့ဒါလည်းကျွန်တော်ကတပ်ပုံမရရတော့ဆိုမဟုတ်ဘူးပေါ့တပ်ပုံလည်းရိုက်ပေါ့နော်ဒါကိုလည်းလုပ်ပေါ့နော်ဆိုတော့ okay ဆိုတော့ကျွန်တော်ကလည်းအဲ့လို challenge ကြိုက်တယ်ပေါ့နော်ကျွန်တော်အဲ့ဒါလည်းယူလိုက်တယ်ယူပြီးတော့ကျွန်တော်စပြီးတော့အဲ့ဒီဌာနရောက်လာတဲ့ပါလာလူတွေရှိအများပါအဲဒီတော့လည်း3ယောက်လာတယ်3ယောက်ပေါ့နော်3ယောက်မှာဒီအမတစ်ယောက်ကကြတော့ဒီဘယ်လိုပြောရမလဲသူကအက်ဒမင်ဘိုင်းသူ့လုပ်တယ်ပေါ့နော်ဆိုတော့ပြီးတော့သူပရီဇန်တာလုပ်တယ်နောက်ထပ်2ယောက်ကကြတော့တယောက်ကပရီဇန်တာတယောက်ကဗီဒီယိုဂရာဖာပေါ့နော်လူနည်းနည်းလေးပါပဲဆိုတော့
အဲ့ဒီလူတွေနဲ့ကျွန်တော်တို့အပတ်စဉ်မီတင်တွေထိုင်နေပါကွန်တက်တွေလုပ်မလဲပါကျွန်တော်ပြောကြရပါတော့အဲ့ဒီရောက်ကြလေးနှစ်ယောက်တည်းကဒီပရက်ဇန်တာလုပ်တဲ့တရားကိုလည်းဗီဒီယိုပိုင်းနဲ့ထရိန်နေရတယ်ထရိန်ပြီးတော့သူကိုယ်တိုင်လည်းသူရှိုက်တန်ပေါ့နော်လုပ်တယ်ပေါ့နော်ဟိုတကယ်မှအကြောင်းအကိုရေဟိုပရိုဒက်ရှင်မိုက်နဲ့ကွာအကြောင်းတကယ်မှအကြောင်းများတော့အဖြစ်ဒီရုပ်တံတန်လောက်တွေက
ဲ့အဲဒီဒီစမှာအကုန်လုံးဒီမှာကျွန်တော်ခုနဒါရိုက်တာကိုကျွန်တော်စကားခေါ်ပြောရပါတော့ကျွန်တော်ဒီဗီဒီယိုထားလိုက်ပါမှာကျွန်တော် fully assign လုပ်မှာပေါ့နော်အဲလုပ်ပြီးတော့ဟိုကျွန်တော် producer အနေနဲ့သူကြောင်းမှာပေါ့နော်ဆိုတော့ဒီ multimedia producer ပေါ့နော်ဆိုတော့အဲ့ဒီຢာလေးနဲ့ကျွန်တော်ကြောင်းလိုက်တယ်ကျွန်တော်လည်းခုနလိုပဲ challenge ကြီးကြိုက်တယ်ကျွန်တော် grind လည်းအရွေးတစ်ခုလုပ်ချင်နေရှာချင်နေဆိုတော့ okay တပ်ပုံကတော့ခုနလိုပဲစေကူပောင်းပေါ့သလိုဒီတပုံဌာနလည်းကျွန်တော်ပြီးခင်ဌာနဆိုတော့ကျွန်တော်လည်းအဲ့ဘက်မှာရှိနေအောင်ဆိုတော့ကျွန်တော် okay တပုံလည်းငါဆက်ရိုက်ချင်တာရှိရင်ရိုက်မယ်ပေါ့နော်အဗီဒီယိုဘက်ကငါအားဆိုင်ချင်တယ်ဆိုတော့ကျွန်တော် January 1ရက်နေ့မှာကျွန်တော် officially အဲ့လိုပေါ့ multimedia producer ဆိုတော့ကျွန်တော် position ပြောင်းလိုက်ပေါ့နော်ဆိုတော့2019တနှစ်လုံးကအဲ့လို challenge ရရမြားနှစ်ပေါ့ကျွန်တော် route တွေထပ်ခတ်နေပစ္စည်းတွေထောက်ဝယ် content creation တွေထပ်လုပ်တယ်ပေါ့နော်ဆိုတော့အဲ့တနှစ်လုံးမှာကျွန်တော်ကဘာနဲ့ပျော်လာလဲဆိုတော့ကျွန်တော် management လောက်ပါကျွန်တော်ပျော်လာပေါ့နော်အဲဘာလို့ဆိုပျော်ဖို့ကောင်းတယ်ပေါ့နော်ဟိုကျွန်တော်တို့ရဲ့ဒီမြန်မာတိုင်း TV ရဲ့ theme culture လည်းဘယ်လိုလဲဆိုတော့ဟိုတူတူတယောက်ပါမရှိဘူးအကုန်လုံးကမိသားစုကျွန်တော် meeting လုပ်ပြီဆိုလဲ story idea တွေထုတ်ကြတယ်ထုတ်ပြီးတော့ကျွန်တော်တို့အဲဘယ်လိုပြောရမလဲတယောက် idea ကိုတယောက်လူအဝိုင်းဖြည့်ပေးတယ်ဝိုင်းစမ်းတာဘယ်လိုပုံကောင်းအောင်လုပ်ကြရပေါ့နော်အဲ့ဒီ culture ကိုလည်း production house ပုံစံမှာဟုတ်ကဲ့ production house ပုံစံလေးဖြစ်လာတယ်ပေါ့နော်ကျွန်တော်တို့တွေတစုတစည်းရဲ့ပေါင်းလုပ်တဲ့အခုမှဆိုရင်ဒီ special news investigation တွေလို့ဟာပြီးလည်းရှိတယ်ကျွန်တော်တို့ဒီ commercial ဘိုင်းတွေလုပ်တယ်လုပ်တဲ့အပြင်ဒူတယောက်ဖြစ်ရတယ်သူတို့ရဲ့ cobay ဆိုပြီးလုပ်ကြတယ် breaking news တွေကပါလုပ်တယ်ပေါ့နော်အဲလုပ်ရအောင်ねကျွန်တော်ဒီ management ဘိုင်းမှာလည်းကျွန်တော် enjoy ဖြစ်လာတယ်ပေါ့နော်ဟိုအဲ့ဒီလိုねဒီ2019အကုန်မှာကျွန်တော် director ကသူ့အလုပ်ထွက်သွားတယ်ပေါ့နော်သူ့အလုပ်ထွက်သွားတယ်ထွက်သွားတော့ဒီ2020 January 1ရက်နေ့ပေါ့နော်သူက2019ဒီဇင်ဘာအကုန်မှာသူထွက်သွားပြီးတော့ဒီ2020 January 1ရက်နေ့မှာကျွန်တော်ဒီဗီဒီယိုထားလိုက်ကျွန်တော်ဒီပါမန့်ဟက်အနေနဲ့ကျွန်တော် position ထပ်ပြောင်းနေပေါ့နော်အဲပြောင်းပြီးရတော့မှာအဲ့လိုပေါ့ရုံးကလည်းဒီဗီဒီယိုနဲ့ပတ်သက်ပြီးပတ်စံအရင်ရှာလာတာဌာနကလည်းကြီးလာပြီးလူတွေကလည်းများလာပြီပေါ့နော်ရန်ကုန်မှာလည်းမဟုတ်တော့ဘူးဒီမန်လင်းနေပြီးတော့တခြားမြို့တွေမှာလည်းတရင်သမားတွေကျွန်တော်ခန့်လာနိုင်တယ်အဲ့တော့ကျွန်တော်တို့တွေ contact အသစ်တွေ creation လုပ်ကြတာပေါ့ဥပမာဆိုရင် daily news တွေကျွန်တော်မနေ့ပိုင်းညနေပိုင်းကျွန်တော်တွေထုတ်တယ်ကျွန်တော်ပြီးရင် commercial ရိုက်တယ်အများကြီးလုပ်တယ်ပေါ့နော်2020တနှစ်လုံးပဲကျွန်တော်ဆိုရင်ဟုတ်ကျွန်တော်ရုံးပါပဲနေရာများတယ်ကျွန်တော်ဖိတ်ရတယ်ကျွန်တော်ရုံးသွားတယ်ကျွန်တော် enjoy ဖြစ်တယ်ကျွန်တော် team ကလည်းအရန် cooperate ဖြစ်တယ်အရန်လည်းဟိုအကျိုးစားကြရည်ပဲအဲ့တော့အဲ့လိုနဲ့ပဲထားပါတော့2020ကုန်ပြီးတော့2021ရောက်လာပြီးတော့ February 1ရက်နေ့မှာအားနိုင်ကောက်တင်လာပါတော့နော်တင်လိုက်တဲ့ချိန်မှာကျွန်တော်တို့ကဒီ program တစ်ခုကို create လုပ်နေတဲ့ချိန်ပေါ့နော်ကျွန်တော်တို့ဒီဘယ်လိုပြောရမလဲ interview ပုံစံနဲ့ဒါပေမဲ့in house program ပေါ့နော်ကျွန်တော်တို့တွေတင်းတစ်ခုနဲ့ကျွန်တော်တို့ဖားလုပ်နေကြအဲ့ကောင်ကကြီးလေကြီးရေလူတွေလည်းများတယ်ပေါ့နော်ကျွန်တော်တို့ pitching တွေလည်းအများကြီးလုပ်ထားတယ်ပတ်စံလည်းအများကြီးဝင်မှာ program ပေါ့နော်ကျွန်တော်တို့အဲ့ program ကိုစနေပြီအဲကျွန်တော်ပထမဆုံး episode တွေရိုက်ပြီးသွားပြီပေါ့နော်အဲ့တော့အဲ့ဒီချိန်မှာအနာတင်းလိုက်တော့အဲကျွန်တော်တို့ဘာဆက်လုပ်အောင်လဲမသိဘူး program လည်းအကုန်ရက်သွားတယ်တင်းကလည်းလှုပ်လှဆာဟာတွေအကုန်ရက်တယ်ကျွန်တော်တို့ဒီ breaking news တွေကျွန်တော်ထွက်ရတာဖြစ်လာတယ်ကျွန်တော်တို့နေ့စဉ်ဟိုပုံမှန်လုပ်နေတဲ့team ကနေကျွန်တော်လောက်ပါဖြစ်လာလဲဆိုတော့ကျွန်တော်ကိုယ်တိုင်ပါအာ product ဆုပ်တဲ့နေရာကြီးပွားပြီး live လုပ်ရတယ်ပေါ့နော် phone နဲ့ပဲဖြစ်ဖြစ် camera နဲ့ဖြစ်ဖြစ်ကျွန်တော် live နဲ့ကျွန်တော် program ဝင်နေထွက်နေတော့အဲ့လိုမျိုးဖြစ်လာတယ်ကျွန်တော်တို့အပြင်သင်းထွက်ဖြစ်တော့တော့ပါတယ်ရုံးမှာရောအပြင်မှာရောကျွန်တော် meeting ကြီးများနေရောကျွန်တော်မထွက်ဖြစ်တာကြားခဲ့ပေါ့ဒါပေမဲ့အဲ့ဖြစ်တဲ့အချိန်မှာကျွန်တော်ရဲ့ဒီ warning sign ကျွန်တော်အင်ကြီးဝတ်စားပါကျွန်တော်အောက်ဖက်ပါကျွန်တော်ပြောင်းဝေးရတယ်ပေါ့နော်ထပ်တော့အရင်ကတော့ကျွန်တော်တမုတ်ကလေးတော့အချိန်ကတော့ကာကိုပတ်နေပြောင်းဝေးတယ်ဒီချက်အပွားနေနဲ့ကျွန်တော်အောက်ကနေဟိုဒီ torrent feed ပို့လို့မျိုး boost ကျွန်တော်ပြန် see ရယ် see ကျွန်တော်အလုံး feed ရယ်ကျွန်တော်ပြန်ထွက်တယ်ကင်မရာလွှဲတယ်တပုံရိုက်တယ်ကျွန်တော် live ပတ်တယ်ပေါ့နော်ဆိုတော့ကျွန်တော်ထင်တယ်စူးလေးမှာတော့တွေးလိုက်တော့ပဲကိုကျော်ထက်နဲ့အဟုတ်ထက်နဲ့အဲတော့ကမသိသေးဘူးကျွန်တော်ဒါပေမဲ့ကျော်ထက်နဲ့တော့သိရယ်လေကျော်ထက်နဲ့ကြာတော့ရင်ထဲကသိရယ်ဆိုတော့ဟိုသူကျွန်တော်ထင်တယ်တွေးလိုက်တယ်နဲ့တူရယ် bro တို့တဖွဲ့ဖွဲ့လိုက်အဲ့လိုမျိုးဟုတ်တယ်ပေါ့ဆိုတော့ဟုတ်တယ်ကိုကျော်ထက်နဲ့လည်းဟိုတော်တော်ကြီးသွားပြန်လာကြတယ်အဲဆိုတော့အဲ့ဒီမှာအာကျွန်တော်လုတ်တယ်ပေါ့နော်လုတ်ပြီးရဲ့အချိန်မှာ
အဲ့ဒီဟာဆက်လုပ်ဖြစ်တယ်ပေါ့နော်အဲ့လုပ်ဖြစ်ရာနေပြီးတော့ဒီအဲ့ချိန်မှာဖေဖော်ဝါရီ16မှာကျွန်တော်ရိဆိုင်လုပ်လိုက်တယ်ပေါ့နော်ကျွန်တော်ရိဆိုင်တော့အဲ့ဒီမှာဆိုရင်ကျွန်တော်ထားလာလူတွေတကယ်လူတွေတခြားလူတွေအဆူဆူပေါင်းအကြောင်း300လောက်ရှိတယ်ကျွန်တော်တည့်ရတယ်မှာရိဆိုင်လုပ်တယ်ပေါ့နော်လုပ်ပြီးတော့ကျွန်တော်အလုပ်ထွက်လိုက်ကြတယ်ထွက်ပြီးတော့ဟိုဆက်စားခြင်းမ
အဲ့ဒီနှစ်ခုကြားရက difference ကဘာကြီးရှိမလဲပေါ့နော်ကျွန်တော်ရဲ့အဆုံးပဲအာဒီညီမလေးအပြင်ထွက်ပြီးဆိုတော့လိုက်ရတယ်ရှိုက်ရတယ်ဆန္ဒပြရတယ်လိုက်ရတယ်ဒီစကားပြောရတယ်လိုက်ရတယ်ပြီးတော့သူ့အဖေနဲ့သူနဲ့အဲ့လို relation ကိုလည်းရိုက်ရတယ်ပေါ့နော်အဲ့ဒီသွားရတယ်သူ့အဖေနဲ့သူနဲ့စကားထိုင်ပြောခိုင်းရတယ်အာဆိုတော့အများကြီးပဲဆိုတော့ဟိုသူတို့အိမ်မှာတမင်းစားရတယ်တောက်တာအဲ့ဒီ documentary ပြောရရင်ကျွန်တော်အလုံးအများဆုံးလောက်ရတာပေါ့နော်အခုချိန်ချင်းဆိုတော့အဲထောက်လျှောက်လောက်ရတာပေါ့နော်အဲ့တော့အာအဲ့ဒီ documentary ရိုက်တယ်ဆိုတော့အဲ့ဒီမှာလည်းအဲ့လိုပဲ enjoy ဖြစ်တယ်ပေါ့နော်အဲ enjoy ဖြစ်တယ်အဖြစ်တော့အဲ့ဒီဟာရိုက်ပြီးသွားပြီးတော့ footage တွေပို့ပြီးတော့အဲ့ story ထွက်မလာခင်ပါပေါ့ဒီအဲကျွန်တော်ကဒီပေါ့ပေါ့နော်ဒီဒီ AP AP သတင်းထတာ Associated Press ပေါ့နော်ကျွန်တော်တို့နဲ့ကျွန်တော် assign photo assign တခုရတယ်ရတော့ကျွန်တော်ပထမဆုံးနေ့ပေါ့နော်ကျွန်တော်တို့နဲ့အဲဂျီပြီးတော့ကျွန်တော်ထွက်ရိုက်တယ်ရိုက်တဲ့နေ့မှာပဲအခုနကကိုကျော်ထပ်ပေါ့နော်ကိုကျော်ထပ်ပါသွားတယ်ပါသွားတယ်ပေါ့နော်ကိုကျော်ထပ်ဖန်ခံရတယ်ပေါ့နော်ကျွန်တော်သူနေရအဲဒီ assign to ရိုက်တယ်ပေါ့နော်အဲသူနေဆောင်လည်းလောက်တူလောက်တယ်ဆိုတော့ပါသွားတော့သူ့ဖီမာကလည်းဒီ KBS နဲ့ရိုက်ထားတဲ့ footage တွေပါသွားလားမပါသွားလားကျွန်တော်တိကျမသိဘူးပေါ့နော်ပါသွားရင်တော့အနေများတယ်ပေါ့နော်ဟုတ်ကဲ့အဲ့တော့ဟိုအဲ့ဒီမှာအာဘယ်လိုဆက်ပြောရမလဲဆိုတော့အဲ့ဒီမှာအာသူပါသွားတာ3ရက်နေ3လပိုင်း3လပိုင်း3ရက်နေပေါ့နော်3လပိုင်း3ရက်နေ match 3ရက်နေဆိုတော့အာကျွန်တော်အိမ်မှာတော့ပုံလေးဆက်ရိုက်လို့မရတော့ဘူးအဲ့ဒီအချိန်မှာဟိုခုန ABC ရဟာတချို့ကပြန်တော့ကျွန်တော်အိမ်ထဲကနေကျွန်တော် edit လုပ်တယ်လုပ်ပြီးတော့ခုနဟို AB သတင်းထားလာတော့ကျွန်တော်အလုပ်ဆက်လုပ်တာအလုပ်မျိုးကျွန်တော်ဟို editor ဘာလို့ဘာလို့ကျွန်တော်အလုပ်ဆက်လုပ်နေရဲ့ရန်ကုန်တော့ပေါ့နော်ဆိုတော့အဲ့ဒါကြီးပြီးတော့အာဒီလေးရပိုင်းလာစမ်းပါပေါ့နော်ဒီကိုကျော်ထက်ကပြန်မလုပ်သေးဘူးကျွန်တော်အလုပ်ပဲကိုကျော်ထက်တင်ရလဲနင်း follower လောက်လာသူ့အိမ်ဖုန်းဆက်တယ်သူ့ကောင်မလေးဖုန်းဆက်တယ်အလုပ်နေရတဲ့အချိန်မှာကျွန်တော်သတင်းတစ်ခုရနော်ကိုကျော်ထက်ကလည်းဆွဲပါတော့နားလည်းဆွဲထားတယ်အဲ့တော့ဆွဲတဲ့အချိန်မှာအာသူ့ရဲ့တက်သည့်ပစ္စည်းရဲ့မှာသူပါသွားတဲ့အချိန်မှာကင်မရာရဲ့အာဖုန်းရဲ့အာကားတော့တုံးကိုပဲပါသွားတာပေါ့ဒါပေမဲ့ပတ်စံရင်တော့သူကားထဲမှာပြန်ခဲ့တာပေါ့အဲ့တော့အာသူပါသွားတဲ့သူ့စီမှာပါသွားတဲ့တက်သည့်ပစ္စည်းမကပဲ laptop တွေ hard drive တချို့ပေါ့တက်သည့်ပစ္စည်းရဲ့မှာထည့်ထားပါလာရဲ့ပေါ့နော်ပါလာတော့ကျွန်တော်လည်း nervous တော့ဖြစ်တယ်ဖြစ်ပြီးတော့ကျွန်တော်လည်း decide လုပ်ရဲပေါ့နော်အာဘာလို့လဲဆိုတော့သူနဲ့ကျွန်တော်နဲ့ကဟိုအဲ့ဒီ footage ကိစ္စအပြင်မှာဖုန်းထဲမှာလည်းသူနဲ့ကျွန်တော်ဖုန်းအပြန်လည်းခေါ်ထားတဲ့ဟာလေဟိုပြီးရင် chat ဒီ message မှာတကားပြောထားတဲ့ဟာလေအရင်များတယ် message ဆိုတာ SMS နဲ့စာပို့ထားတဲ့ဟာလေအရင်များတယ်ပေါ့နော်သူပါတော့အားအချိန်မှာလည်းကျွန်တော်တို့ဖုန်းတွေတောက်လျှောက်ကျွန်တော် miss call လက်တွေဝင်နေပါပေါ့နော်အဲ့ဒီအချိန်မှာထပ်ကြတာသူ့ဖုန်းကိုလည်း back phone နဲ့ဖုန်းနဲ့ပြီးလိုက်ရတယ်ဆိုတော့တကယ်ထပ်ကြရတယ်ပေါ့နော်ဆိုတော့ကျွန်တော် decide လုပ်ရတယ်ဒီကိုထွက်လာတယ်ပေါ့နော်ကျွန်တော်၄ရက်အတွင်းကျွန်တော် plan ဒီဘက်ကိုထွက်လာတယ်ထွက်လာတော့အဲလိုပဲဒီရောက်တယ်ပေါ့နော်ရောက်ပြီးရဲ့အချိန်မှာဘာဆက်လုပ်ဖြစ်လဲဆိုတော့အဲလိုကိုကျော်ဆက်တင်လိုက်တာဆိုရင်ဆွင့်ရတယ်ကျွန်တော်အဒီကိုရီးယား MBC ကနေပြီးတော့ထပ်ပြီးတော့ assignment ရတယ်ပေါ့နော် documentary ပေါ့အဲ့ဒီအချိန်မှာကျွန်တော်ဖေးရမှာရှိမှဆိုတော့ကျွန်တော်ဒီအဲကျွန်တော်ကိုရန်ရိုက်လို့မရဘူးမရတော့ဘဲနဲ့ဒီကျွန်တော်ဘယ်လိုပြောရမလဲ producer သဘောလောက်ရတယ်ပေါ့နော်အဲတို့လိုရဲ footage တွေကျွန်တော် share ပေးရတယ် see zip ပေးရတယ်ဘဝကတို့ဘာလုပ်ချင်လဲဆိုတော့ကျွန်တော်အကုန် range လုပ်ပေးရတယ်ပေါ့ဆိုတော့အဲ့ဒါ MBC နဲ့ဟာပေါ့ MBC နဲ့ဟာလည်းထွက်သွားပြီပေါ့နော်ဆိုတော့ MBC နဲ့ဟာလည်းအဲသူတို့ကတော့တော့ပြောမအောင် documentary အတူပေါ့မိနစ်30လောက်ကြာတယ်ဆိုတော့အဲ့ဒါလုပ်တယ်ပေါ့နော်လုပ်ရင်းကနေကျွန်တော်ဒီဘန်ကောက်ရောက်ပြီးတော့ကျွန်တော်ဒီ UK က Sky News နဲ့ကျွန်တော်လောက်ဆက်လုပ်တယ်အဲလုပ်တော့လေအဲအဲ့ဒီဟာလည်းအဲခုနောက်ဆုံးတော့ဟိုထွက်သွားတဲ့ဟာပေါ့နော်နောက်ဆုံးထွက်သွားတာအဲ့ဒီဟာကတော့ဆက်စချင်းဒါတော့ story theme ကဒီအမျိုးသမီးတွေထောင်ထဲမှာညမနေဆက်ခံရတဲ့အကြောင်းလောက်တယ်ပေါ့နော်ဆိုတော့အခုတော့ထွက်သွားတဲ့ story မှာတော့အဲ့ဒီဟာကိုခြားအကြောင်းရတယ်အများကြီးပါတယ်ပေါ့နော်သူတို့ကတော့ documentary မဟုတ်တော့ဘဲနဲ့ဒီ investigation report ပုံဖြစ်သွားတယ်ပေါ့နော်အဲဆိုတော့ညမနေကဘာကြီးဖြစ်နေလဲဆိုတဲ့အကြောင်းပေါ့နော်ဆိုတော့အဲ့ဒီဟာလေးလောက်ဖြစ်တယ်ပေါ့နော်ဆိုတော့အဲ့ဒီဟာမှာလည်း producer ပဲအ producer လောက်တော့ဒီ producer ပြီးတော့ news coordinator လောက်ရတယ်ပေါ့နော်ဒီမြန်မာနိုင်ငံမှာရှိရဲ့ footage တွေအသက်ထိုက်ရမှာရှိရောဟိုဘက်ကလူတွေနဲ့ကျွန်တော်ချိတ်ဆက်ရတယ်။ interview တွေကျွန်တော်လုပ်ရတာရှိရဲ။ဟုတ်ကဲ့။ဆိုတော့အဲ့လိုမျိုးတွေဆက်လုပ်ရတယ်ပေါ့နော်။အဲဆိုတော့အဲ့ဒါတော့အကုန်ပါပဲ။အခုတော့ဒီနောက်ဆုံး project ကတော့ဒီသတင်းထတာမဟုတ်တော့ဘဲနဲ့ဒီလောလောဆယ်တော့ officer ဖြစ်နေလို့ကျွန်တော်ပြောလို့မရဘူးပေါ့။ဟုတ်ကဲ့ရပါရဲ့။ဒီ international organization တခုတော့ကျွန်တော် documentary တခုလုပ်လို့ပေါ့နော်။လုပ်လို့လောလောဆယ်တော့ကျွန်တော်အဲ့ဒီပေါ်မှာအဲ့ဒီဟာမလုပ်လို့ရပေါ့နော်။ဆိုတော့ဟုတ်ကဲ့ပါအခုဆိုရlong story lang story okay အဲ့တော့ဟိုပါပေါ့လေ
ဒီ documentary နဲ့ပေါ့ documentary မှာဆိုရင် ဘာ ပြောပြော ဒီလိုမျိုး သတင်း တွေ ကျွန်တော် နှစ်ခု ပေါ့ နော် မေး ချင်တာ နော် ဟိုရှိ ဒီလိုမျိုး Of သတင်း course. တွေ ခုန ပြောရဲ ဆိုလဲ ကို ခုန ဆိုလဲ ပြောရ အဲလိုက ပါဝါလာ ဖုန်း နဲ့ camera ပဲ ဒါပေမဲ့ သူတို့ တကယ် ဟိုလိုမျိုး သတင်း တွေ ဘာတွေ ထုတ် ပြန်တော့ laptop တွေ hard disk တွေ ပါလာ အဲလိုမျိုးပေါ့ ကိုက သတင်း သောက် တယောက် နေရာ မှာ ကျွန်တော် စဉ်းစားကြည့် ဥမာ ထားပါတော့ နော် ဟို ဒီ စစ်ကောင်စီ ရဲ့ ဇော်မဲ လုံး တို့ ဘာလို့ သူတို့ ကအဲ့လိုမျိုး nonsense တွေကို ပြော နေတဲ့ အချိန် မှာ ကိုက သတင်း သောက် တယောက် အနေနဲ့ ဘယ်လို သီး ခံ လဲ ပေါ့ အဲ့လိုမျိုး ပြော နေတဲ့ ဟာ ဒီလိုမျိုး တယောက် ရောက် ပေါ့ နော် အဲ့လိုမျိုး ကို သွား သတင်း ယူ ရဲ့ လူက ကို လိန် နေတယ် ဆိုရင် ကိုက ဘယ်လို ခံ စား ရလဲ အဲ့ဒါ လေး ကို သိ ချင် တာ ကျွန်တော် သာ ဆို သီး ခံ တယ်မဟုတ် ခင်ဗျာ ဘာလို့ ရှောက် ပြော နေရ လဲ သိ ရမှာ ဟို ဒါတော့ ကျွန်တော် personal opinion ပေါ့နော် ဟို သတင်း တော့ တွေ ကို ဥစားမ ပြု ဘူး ပေါ့နော် ပထမ ဆုံး ပြော ချင် တာ ဟို သတင်း သမား ကတော့ ဘယ်လို အချိန် မှာ ဖြစ်ဖြစ် သတင်း ယူ ရမယ် ဆို တာ တော့ ရှိ ရယ် ပေါ့နော် အဲ မြန်မာ နိုင်ငံ မှာ ဆို လဲ ဂျာ နဲ့ ပတ်သက် ပြီး ဝေဝါ ကွဲ ပြား ကြ တယ် ပေါ့နော် သတင်း တော့ တွေ က စက် ကောင် စီ က လုပ်တဲ့ သတင်း တော့ ရှင်းလင်း ဝင် မတက် ဘူး စက် ကောင် စီ က ထုတ် ပြန်တဲ့ ဟာ ကို သတင်း မလုပ် ဘူး ဆို တာ ရှိ ရယ် ပေါ့နော် အဲ ဆို တော့ တစ် ချိန် တည်း မှာ ပဲ ကဘာ က လဲ သူတို့ လိမ့် နေ ဆို တာ သိ ဖို့ လိုရယ် ပေါ့နော် အဲ့တော့ သူတို့ သတင်း လုပ် ချင်တဲ့ ဟာ ကို သူတို့ လုပ် thou general what storytelling group လုပ် လို့ ဆိုရင် a point ကျွန်တော် လက်ထဲမှာ ရထားတယ်ပေါ့နော် အဲ သူတို့ ဘက်က thou ဖြစ်နိုင်ချင်တယ်ရှိရမရှိရတပိုင်းပေါ့နော်ပြောချင်တာကွယ်ဟိုအကိုလိန်နေရအောင်အကိုဥမာပေါ့အကိုကလိန်နေတယ်ကျွန်တော်လည်းသိတယ်တက္ကသိုလ်ကလည်းသိတယ်ဒါပေမဲ့ကျွန်တော်သိတဲ့အချိန်အားတော့ထပ်ပြီးကျွန်တော်ကသတင်းကိုထပ်ဖြန့်လိုက်တယ်တက္ကသိုလ်ကလည်းဟာဒီဘက်ကလိန်နေရတယ်ဆိုတော့ထပ်သိရပေါ့နော်အဲဆိုတော့အဲအဲ့လိုဟာမျိုးရှိရပေါ့နော်အဲ့တော့ဟိုလိန်နေရသိတဲ့အချိန်ကဘယ်လိုမျိုးသိခံပြီးဘယ်လိုမျိုးသတင်းယူလဲဆိုတော့သတင်းသမားကတော့ပင်နေရာရဲ့ရောက်သတင်းလို့လောက်ရမှာပဲပေါ့နော်ဟိုအဲကျွန်တော်တို့တွေဒီလိုကိစ္စရတာကတော့ဒါ nation wide အနေနဲ့တနိုင်ငံလုံးအနေနဲ့ကြုံတဲ့ issue ကြီးပေါ့နော်အရင်တော့ဆိုလဲဒါပြောရရင်ဘယ်လိုပြောရမလဲဥပမာဆိုရင်ကျွန်တော်တို့ဒီမဘာသာဆန္ဒပြပွဲပေါ့နော်အဲအဲ့လိုဟာတွေပါဆိုလဲဒီတပ်စင်မှာတပ်ပြောနေရဲ့ nationalist တွေအဲဒီဖုန်းကြီးတွေရှိမှာပေါ့နော်ဒါသူတို့တွေပြောနေရတယ်ဆိုလဲဒါအသေးပဲမရှိရဘူးများရယ်ပေါ့နော်ဆိုတော့အဲ့လောက်လဲကျွန်တော်တို့တရင်လောက်ခဲ့ရတာပဲပေါ့နော်တရင်လောက်ခဲ့ရတဲ့ကာလကြီးရှိတယ်ပေါ့နော်အဲ့တော့တရင်ကတော့တရင်ရောတရင်သမားရောတရင်ကလုံနေရမယ်အဲတစ်ဖက်ထဲမှာလည်းအပြည်သူကဒီလူလိမ့်နေဆိုရင်လည်းဒါသူတို့တည်ခွင့်ရှိတယ်ဒါပေမဲ့ဒါကိုဝေဖန်ပိုင်းခြားနိုင်တဲ့စဉ်းစားစဉ်းကျင်ဉာဏ်တော့လိုတာပေါ့နော်အဲ့တော့မစဉ်းစားမစဉ်းကျင်နိုင်တဲ့လူတွေကလည်းယုံနေအတွက်ကျွန်တော်တို့တွေဒါခုနဥမာပြီးသွားတယ်မဘာလာကိစ္စလို့ဆိုရင်ကျွန်တော်တို့နိုင်ငံလုံးမှာမဖြစ်တတ်မဲ့ဖြစ်ရတဲ့ကိစ္စတွေလည်းများတယ်ဒါယုံနေလူတွေတောင်းပေါ့နော်အဲမယုံနေလူတွေကလည်းမယုံနေတော့အခုဆိုရင်ဒီကုဖြစ်သွားတဲ့အချိန်မှာဒီ resistance မဟုတ်နော် resistance ကအရင်ရော့သွားတယ်ဆိုတော့အကိုလည်းမြင်တယ်ကျွန်တော်လည်းမြင်တယ်ပေါ့နော်လူတွေပုတ်ချက်လာကြတယ်ပေါ့နော်ဘာသာမချောက်လူမျိုးမချောက်တော့အားလုံးကနိုင်ငံသားတွေပဲဆိုပြီးတိုက်ခိုက်ကြတယ်ပေါ့နော်ဟိုအားလုံးရဲ့ပုံရံမျိုးကစစ်ကောင်စီပဲလို့ကျွန်တော်တိုက်ခိုက်ကြတယ်ပေါ့နော်ဆိုတော့ဟိုဒီသဘောပါပဲအဲ့တော့တရင်သမားကတော့သူတို့ကအာဘယ်လိုပြောလဲစင်ကိုကြားကြီးပါလို့ပြောလဲကျွန်တော်ကစင်ပုံကြီးပြပါဒါကိုဒီကဒီလူကကြားကြီးလို့ပြောတော့ပါတယ်ကျွန်တော်ကလောက်ပါပေါ့နော်ဆိုတော့တော့အဲ့ဒါကိုဖတ်တဲ့လူကတော့ဒါတော့ပြန်စဉ်းစားလို့လိုတာပေါ့နော်ဟုတ်ကဲ့အဲ့ဒါကြောင့်ဟိုသင်းဌာနတိုင်းလည်းအဖျားမဟုတ်တဲ့အတွက်ဒီတမန်တော်တွေမဟုတ်တဲ့အတွက်တို့ကလည်းသင်းဌာနရာလည်းမမှန်နိုင်ဘူးပေါ့နော်အဓိကတော့ဟိုသင်းဌာနတွေကလည်းတို့ရဲ့ဒီဘယ်လိုပြောရမလဲတို့ရဲ့ perspective တွေရှိရပေါ့နော်ဥပမာကျွန်တော်တို့တယောက်နဲ့တယောက်မတူကြဘူးပေါ့နော်မြင်တဲ့အမြင်ချင်းမတူကြဘူးပေါ့နော်ဥပမာဆိုရင်ဟိုကျွန်တော်တို့2016 ဒီဇင်ဘာဒီ2015 NLD အစိုးရနိုင်ပြီးရဲ့အချိန်မှာရုပ်ကောင်ပွဲနိုင်2016မှာဟိုဖြစ်နေပါတော့တမရယူရဲ့ဦးထင်ကျော်ကိုတမရ appoint လုပ်ပါတော့အဲ့ဒီအချိန်မှာဟိုသတင်းဌာနတွေကတို့များတော့ဦးထင်ကျော်ပါတော့ဒေါ်စုရဲ့အနီးကလူတွေကတမရဖြစ် appoint လုပ်ခံရပြောပြမယ်လဲ AB သတင်းဌာနကဂျာတော့တော်ဆူရဲ့ former driver ဆိုပြီးတုံးတယ်ပေါ့နော် former car driver ဆိုပြီးတုံးတယ်ပေါ့နော်ဒါဆိုဆရာဦးထင်ကျော်ဆိုတာဆရာကြီးမင်းသူဝင်တားပေါ့နော်သူ dignity ကလည်းကြီးရယ်ပေါ့နော်အဲဒါမဲ့ပြောချင်တာသတင်းဌာနရဲ့ perspective ကလည်းအရင်ရေးကြီးရယ်ပေါ့အဲ့နေရာမှာသူတို့ရေးချင်းသူတို့ရေးဝင်သူတို့လက်ထံမှာရှိရယ်ပေါ့နော်အဲ့တော့အခုဆိုရင်လည်းပေါ့ဒီလို issue တွေအခုလက်ရှိတွေလည်းကြုံရအောင်ပါပဲဟိုဟုတ်တယ် PDF ပြန်ယူလိုက်တော့ဒ
ဒီဖြေလိုက်တဲ့အတိုင်းကျွန်တော်တို့ကထည့်လိုက်တယ်သတင်းထတာတွေကကြားရရတယ်ဒီအင်ဖော်မေးရှင်းတွေမထုတ်ပြန်ဘူးဆိုတာမျိုးပေါ့နော်အဲ့တော့အဲ့ဒီဝိပါဒါကတော့အရင်ကြည့်ရပေါ့နော်ကျွန်တော်တယောက်ထင်းနဲ့ပြောလို့မဟုတ်ဘူးမပြည့်စုံပါဘူးကျွန်တော်ထပ်ပြီးလည်းလွယ်လေးရှိပါတယ်ဒါဆိုတော့အခုနအခုပြောတဲ့ဟာကိုပြန်ပြီးဆမ်မရိုက်ဆိုရင်တော့လိင်နေရာတည့်ရတဲ့လေကျွန်တော်သတင်းလောက်
မှာ click bait တွေပေါ့အဲ YouTube မှာလည်းတွေ့မှာပါ Facebook ပေါ်မှာလည်းများလာတယ်ပေါ့အဲအဲ့ဒီဟာတွေကိုကျွန်တော်တို့ဆို digital literacy ပေါ့เนาะပြောရရင်တော့ရှိတဲ့လူတွေအတွက်ကဟိုဒုက္ခမဟုတ်ပေမဲ့ခုနပြောသူအာဒီလိုမျိုးကျွန်တော်မြန်မာနိုင်ငံမှာဆိုရင်တော့အသက်40 50အထက်ပေါ့เนาะလူကြီးတွေကိုအဖေအမေသူတို့ကိုကျွန်တော်တို့ကဘယ်လို educate လုပ်တဲ့လဲဘယ်သတင်းဌာနတွေကိုပဲယုံမှာအဲ့လိုမျိုးတတ်သတ်မှတ်တယ်ပြောထားမှာလားသူတို့ဒါမှမဟုတ်သူတို့ရဲ့ Facebook ကိုကသွားပြီးတော့အဲ့လိုမျိုးပေါ့เนาะတခြားဟာတွေကိုမလုံးဝမကြည့်နဲ့ထားပါဥမာယုံကြည်ရတာရှိမယ်မြန်မာနောင်ရှိမယ်မြန်မာတိုင်းရှိမယ် BBC ရှိမယ် VOA ရှိမယ်ဒါပဲကြည့်ဆိုပြီးတော့သူတို့အဲ့လိုပြောရမှာလားဒါမှမဟုတ်အဲ့ဒီဟို fake news ကိုပေါ့ဘယ်လိုဟာလုံးမလဲပေါ့ပြီးတော့ကျွန်တော်သိကျင်ပြီးတော့နောက်တစ်ခုကအခုဆိုရင်ဗျာစစ်ကောင်စီကဘာပဲပြောအဲဒီ media ပေါ့အတုံးချပြီးတော့သတင်းဆိုပြီးတော့သူတို့ propaganda တွေလောက်တာရှိတယ်ပေါ့နော်အဲအဲ့ဒီ propaganda နဲ့ fake news နဲ့ real news နဲ့ကျွန်တော်တို့ကဘယ်လိုခွဲခြားပြီးတော့လုပ်ရမလဲကျွန်တော်တို့ဟိုဘယ်လိုလေ့လာသင့်တယ်ပေါ့ရိုးရိုးစီစဉ်နေအနေနဲ့အကိုပြောရတာတော့လက်ခံတယ်ပေါ့နော်ကျွန်တော်အဖွားရဲ့ Facebook ထဲမှာလည်းနေ့တိုင်းဒီနေ့ဒီ UN ဝင်နေတော့ပေါ့နော်ဆိုတော့အမြဲရှင်းရတယ်ပေါ့နော်ဖုန်းဆက်ပြီးဆိုရင်လည်းတော်စုံကျန်လုပ်ပြီးတော့အမြဲအဲ့ဒီဟာရဲ့ကျွန်တော်ဖုန်းပြောရအဲကျွန်တော်အဖေစီကဆိုတော့ကြားရတယ်ရှိရပေါ့နော်ဆိုတော့ဖုန်းပြောရင်အမြဲရှင်းရတယ်ပေါ့အဲဆိုတော့ဘယ်လိုခွဲခြားမလဲဆိုတော့အာကျွန်တော်ကတော့ကျွန်တော်ထွက်မလာခင်မှာကျွန်တော်အဖေဖုန်းကိုကျွန်တော်ဘာလုပ်ပေးခဲ့လဲဆိုတော့သူ Facebook ယူရပါတော့ယူပြီးတော့ကျွန်တော် reliable ဖြစ်တဲ့သတင်းဌာနကျွန်တော်ပြန်အင်္ဂလိပ်လိုလည်းဖတ်တယ်ဆိုတော့ reliable ဖြစ်တဲ့သတင်းဌာနကျွန်တော်အခု20လောက်ရှိရပါတော့ကျွန်တော်အဲ့ page တွေကျွန်တော် save first လုပ်ပေးခဲ့ရပါတော့အဲ့တော့အခုသတင်းဌာနတခုတခုကအများကြီးတရက်တက်က post နေတာအများကြီးပါတော့ဆိုတော့သူ new feed မှာအဲ့ဒါတွေပဲပေါ်တော့ကျွန်တော်အဖေစီကအဲ့ကြားတဲ့ဟာတွေကယော့သွားတယ်ဒီထွက်လာပြီးတော့မှတိတိသားယော့သွားတယ်ပေါ့နော်သူလည်းသတင်းမှန်ပြန်တွေ့လာတယ်ပေါ့ဥမာခက်တဲ့တော့ခုနကပြောတဲ့တခြားပေါ်ရရှိပါရရှိမယ်ပေါ့ဘယ်လိုဒီလိုကသတင်းဌာနတချို့ပေါ့နော်ပြီးရင်ညီမနိုင်ငံအကြောင်းကိုသတင်းလုပ်တဲ့သတင်းဌာနတွေရှိရပေါ့အဲ့ဒီဟာတွေပေါ့နော်အဲ့တော့ဟိုသူ့စီကတော့အဲ့ကျွန်တော်ကအဲ့ဒီနီလန်ကိုသုံးတယ်ပေါ့နော်ဟိုကျွန်တော်ပတ်ဝန်းကျင်ကတကယ်ချင်းနေဆိုတော့ကျွန်တော်အဲ့လိုပဲလောက်ခိုင်းနေမှာနော်အဲ့လိုဖုန်းယူပြီးတော့မဆိုင်တာတွေဖြတ်ခိုင်းလိုက်ပေါ့နော်ဟိုအဲ့လိုမျိုးလုပ်ဆိုပြီးကျွန်တော်လောက်ခိုင်းနေပေါ့နော်ဒါကတော့မိဘတိုင်းမတော်လို့လို့မရအောင်ထင်နေပေါ့နော်တချို့မိဘတွေကလည်းခင်ပြီးတော့သူတို့ဖုန်းယူကြတယ်လောက်မယ်ဆိုရင်မကြိုက်ဘူးဆိုတာမျိုးလည်းကြုံရတိုင်းပေါ့နော်အဲ့တော့ခင်မိရဲ့မိဘဆိုရင်တော့လည်းအကောင့်ဘက်ကပြန်လို့ရတော့လည်းသူတို့အဲ့လိုမျိုးတွေမယုံဘူးလို့မျှော်လင့်ရတယ်ပေါ့နော်ဆိုတော့ဟိုစစ်ကောင်စီဘက်ကပရိုပဂန်ဒါလုပ်တဲ့တဲ့ရင်ကတော့အဲကျွန်တော်ထင်ပါတယ်ကျွန်တော်တို့အကိုတို့ generation တက်ဖို့သူတို့ကဘူဘီ used to ဖြစ်နေခဲ့ပြီပေါ့နော်ဘာလို့သူတို့ကဟိုကျွန်တော်တို့ထပ်ပို့ပြီးတော့ဒီ88တော့အဲ့ဒီရှိကဟာဒီပါသူတို့အများကြီးပရိုပဂန်ဒါကြီးဂျုံနေရတာပေါ့နော်အဲ့တော့သူတို့ကအဲ့ဒီဟာတွေနဲ့ပတ်သက်ပြီးတော့ကျွန်တော်ထင်တယ်စိတ်လှုပ်ရှားမှုတိတ်မရှိဘူးဆိုတော့ကျွန်တော်ထင်တယ်ပေါ့ဒါကျွန်တော်အမြင်ပါဆိုတော့ဟိုအဲ့လိုပေါ့ဟိုတခါမင်းအောင်လည်းပြောသွားတယ်လို့ငါပြောသေး site ပါဟို something တွေမှာအဲ့လိုမျိုးလေး site သူတို့ကအတူတန်းဖြစ်နေကိုရီးယားကလည်းထိုင်းကူရီးယားလည်းပြောတာ G ရတဲ့ finance တွေပေါ့နော်ဒါကြီးပြောကြရလားဆိုတော့ဟိုဆိုတော့အဲ့ဟာကြီးပေါ့နော်တစ်ခုကနောက်တစ်ခုကတော့အခုပြောတဲ့ clip bait တွေပေါ့နော် clip bait တွေကတော့ကျွန်တော်လည်းတွေ့တယ်ဟို Facebook မှာလည်းတခါကျရင် sponsor post တွေကိုတွေ့တယ်ပေါ့နော်ဥပမာပါတယ်လေဝင်လာပြီးပုံကျဲသွားတယ်ပေါ့ဆန်းတင်လိုက်တယ်ကိုရောဝန်ခါလေးကြနေပြီးပြည့်သွားလို့ပြီးမှဟာဒီတိုင်းရကိုင်းနေပြီဒါ clip bait လောက်ထားတာငါဝင်ကြည့်လိုက်တော့ပတ်စံရသွားမယ်ဆိုပြီးကိုမဝင်တော့ဘူးဆိုတော့ဟိုနောက်ပိုင်းတော့တတိထားတယ်ပေါ့အဲ့ဒီဟာကြီးဆိုတော့ဟိုလူကြီးတွေကအကို clip bait ကိစ္စကတော့လူတွေဘယ်လို awareness ပေးလို့ရမလဲကျွန်တော်လမ်းလမ်းမိလောက် awareness ပေးပေါ့နော်ကျွန်တော်တို့မြို့နေဒီမြို့ကြီးပြမြို့ကြီးမှာဒါတော့ discrimination လောက်တာမဟုတ်ဘူးမျိုးကြီးပြကြီးမှာနေရလူတွေနေမှာနေရလူတွေကတရင်နဲ့အလံဝေးရပေါ့တရင်နဲ့အလံဝေးတော့သူတို့ကပို့ပြီးတော့ယုံပဲအခုအင်တာနက်ဖြတ်တဲ့တောက်တဲ့ချိန်တော့ဆိုလေဟိုကျွန်တော်ဆိုရင်အဲ့ကာလတော့ဖုန်းတွေရန်ပြောရတယ်ပေါ့နော်နေရလူတွေကျွန်တော်အတိအမိတ်ဆွေရဖုန်းမြန်ဆက်တယ်ဟိုတရင်ကြရခေါက်လားဒီတရင်ကြရခေါက်လားဆိုတာမျိုးအဲ့တော့ဟိုအဓိကကတော့ဒီ Telegram လို့ပါတော့မှာလေတရင် channel ရန်များလာခုဆိုရင်ဟ
ဟုတ်တယ်ဟုတ်ကျွန်တော်ပုံမှန်ကြည့်ပြတာလေဒီ fact checking နဲ့ပတ်သက်တဲ့ဟိုဟာလေးရှိရပါတော့အာ channel လေးရှိရကျွန်တော်အဲ့ထဲမှာကျွန်တော်ဝင်ကြည့်ရကျွန်တော် grand လဲ fact checking လောက်ဟာစိတ်ဝင်စားရပါတော့စိတ်ဝင်စားတော့ဟိုကျွန်တော်အတိအပိုင်းအများကြီးဆိုလဲကျွန်တော်ကျွန်တော်ဆိုကျွန်တော် telegram channel ကြီးလောက်ထားပြီးလောက်ထားပြီးတော့အဲ့ထဲကလူတွေတယောက်ပြီးတယောက်ပြီးမပါဘူးကျွန်တော်လည်းအဲ့ဟာအဲ့ channel ကျွန်တော်ပြန်ဖြတ်လိုက်ကျွန်တော်ထားတော့ပေါ့နော်တို့တို့ဒုက္ခရမှာဆိုလို့ဆိုအဲ့တော့ဟိုအခုထိလဲအဲ့လိုဟိုအတိတွေလောက်နေဟို EDM EDM 17 or something ဟိုဟုတ်တယ်ကျွန်တော်ဒီတယောက်လောက်လောက်ဟာပေါ့နော်တို့ဟာလည်းရက်သွားပြီနဲ့တူတယ်အဲ့ဒီဟာဒီလဲတို့လည်းရက်သွားပြီတို့လည်းအဲ့လိုပတ်စံမရပဲလုံးနေရတို့လည်းကြာလာတော့ဟိုနည်းနည်းဒါကတော့ပင်ပန်းလာမှာပဲဝါသနာပါလို့စေတနာနဲ့လှုပ်လာတယ်ဖြည်းဖြည်းနဲ့ဒါကြီးကမလုံးမနေရကြီးဖြစ်လာတော့တို့လည်းပင်ပန်းလာမှာပေါ့နော်အဲ့တော့ဟိုသရော့အကွယ်အဲ့တော့အတက်နိုင်တဲ့လောက်တော့ကိုယ်ပိုင်ဝန်ဆိုင်ရာလူတွေ awareness ပေးကြရအောင်ပေါ့နော်ကျွန်တော်လုပ်ရတာဒါပဲရှိရပါတော့လောလောဆယ်ကဟိုဒါပေမဲ့အခုပြန်ကောင်းလာတော့ internet ခေဖြစ်နေတဲ့အတွက်အရင်လောက်တော့ဒီသတင်းစာတွေနဲ့ propaganda လုပ်လို့မရတော့ဘူးပေါ့နော်အဲ့တော့လောလောဆယ်အထိကလည်းသတင်းဌာနတွေကလည်းဟိုအခုလက်ရှိဒီကြံနေတဲ့သတင်းဌာနတချို့ရှိရပါတော့လူတွေဌာနတချို့ရှိသူတို့ကလည်းပြောရရင်စစ်ကောင်စီနဲ့ပတ်သက်တဲ့သတင်းဆိုရင်သူတို့ကရှောင်ရေးရပါတော့သူတို့ကသူတို့မထီကလုတ်ထီကလုတ်သူတို့ဆက်နေရပါတော့သူတို့ဆက်ပြီးလုံးလုံးနေဝင်ရဖို့အတွက်ဆိုပြီးတော့ရှောင်ရေးရပါတော့အဲ့တော့အဲ့လိုမျိုး Facebook ကလူတိုင်းသုံးနေကြတော့ Facebook မှာကျွန်တော်လူကြီးရေဆိုတော့ကျွန်တော်တို့ see face လိုက်လုပ်ပေးတိုင်းတယ်အဆင်ပြေသွားရပါတော့လူတွေလည်းအကိုပြပါလေလူကြီးရေရှင်အဲ့လိုလုပ်ပေးတဲ့နယ်လို့ထင်တယ်ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဟုတ်ကဲ့ဟိုပြီးတော့လေဒီဒီလိုမျိုးလောက်လာရတဲ့အထဲမှာဒီလိုမျိုးပေါ့ journalist ဒီလိုမျိုးသတင်းတွေယူတဲ့အချိန်ကြာကျွန်တော်ဆိုရင်ဗျာဥပမာထားပါတော့ဒီလို documentary ပဲဖြစ်ဖြစ်ဘလိုပဲဖြစ်ဖြစ်emotion ပေါ့ကိုယ့်ရဲ့ emotion ကိုဘလို control လုပ်လဲပေါ့ဘာဖြစ်ဆိုကျွန်တော်ကြားဘူးอ่ะဒီသတင်းသမားဆိုတာဟိုလိုမျိုးပေါ့ခုနပြောသူ bias မဖြစ်ရဘူးလို့သိရမလားဗမ်းမလိုက်ရဘူးအဲ့လိုမျိုးကြီးကြားဘူးတာဆိုတော့ဒီ emotion ကြာတော့ဘလို control လုပ်လဲပေါ့documentary လောက်တယ်ဆိုလည်း emotion တွေရှိမှာတည်င်းတစ်ခုဝမ်းနေစရာတည်င်းတစ်ခုကိုကသွားယူရဆိုအဲ့ emotion ကိုကဘယ်လို handle လုပ်လဲပေါ့ဟုတ်အကောဆိုတော့တည်င်းသမားပဲမယ်လေလူတွေကလူဆိုတော့ emotion ကတော့ဖြစ်ကြရပါတော့အဲကျွန်တော်ဆိုရင်ဒီရန်ကုန်မှာဖြုတ်ခွင်းတာကြီးစတဲ့အချိန်ပေါ့နော်အဲ့ဒီတော့ကဆိုရင်ဒီလှဲနှမ်းမှာပေါ့နော်ဘယ်မှာရလဲလှဲနှမ်းမှာသူတစ်ခေါက်ဖြုတ်ခွင်းတယ်ပေါ့ဖြုတ်ခွင်းတော့ဒီလှဲစီအရှိန်မှာပေါ့နော်ကျွန်တော်တို့ကအဲ့ချိန်မှာအာကျွန်တော်တို့ဒါမမရမြင်းနီကုန်းမှာပထမဆုံးစာပြီးဖြုတ်ပေးတဲ့နေပေါ့။အဲ့ဒီချိန်မှာကျွန်တော်ကဒီ American တိုင်းဝန်ကြီးရောက်ကျွန်တော် footage တွေရိုက်ရိုက်နေရတယ်မြင်းနီကုန်းမှာဖြုတ်ခွင်းတဲ့ကြားတော့ကျွန်တော်ပြေးရပါတော့။ပြီးတော့ရေးရအပြစ်ပိတ်ထားပြီးတော့ကမြင်းနီကုန်းတရားအောင်ဘာမှမရှိတော့တော့ရှင်းနေပြီ။အဲ့တော့အဲ့ဒီချိန်မှာတရင်တမဟိုဒီဟိုပေါ့ဒုက္ခပါမှာထက်တယ်အဲ့မှာကျုပ်ခွင်းနဲ့ကြားလို့ဆိုကျွန်တော်တို့ကြားရင်တော့အဲ့ဘက်ကိုသွားကြတယ်။သွားကြတော့ဟိုရောက်တော့ဘာမှမရှိပါဘူး။ဒါပေမဲ့ဖြုတ်ခွင်းသွားတယ်။အဲ့နောက်မှာရှိရတဲ့လူကဒီဟိုလေးပါ။ဒီ tear gas ပုံရည်ဒီကြီးကခေါ်နေပါတော့။အဲ့ကျွန်တော်တို့ပြကျွန်တော်တို့ပုံမှန်ရည်အဲ့ဒီမှာဘာဆက်ကြားလဲဆိုတော့လဲလဲဘက်မှာကားရည်တက်သွားတွေ့ရတယ်။လဲလဲဘက်မှာတစ်ခုဖြစ်တော့ကျွန်တော်လဲလဲဘက်ကိုပြန်ပြေးကြတယ်။ပြေးကြတော့ကျွန်တော်တို့ဒီဟိုပါတော့ ultra sensing channel တွေကနေပြီးတော့ဒီဟိုကဟိုပါလေစင်ကြီးရိုလန်စီကိုရှိရလမ်းမှာပေါ့နော်ကျွန်တော်တို့ဒီအင်းစင်လမ်းမှာလေဟိုကကိုကျွန်တော်ပြန်ပြီးတော့အဲ့ဒီလမ်းမှာကိုကျွန်တော်ပြန်ဖြတ်တာအခုတိမှာပါလေလန်စီနဲ့ညာစင်ကြီးရလာဟုတ်ဦးသူဒီလမ်းတိရေဒီအဲ့ဒီလမ်းမှာကိုရက်ွက်တွေကဖြတ်ပြေးရပေါ့နော်ပြေးရအချိန်မှာအဲ့ရက်ွက်တွေကလို့ကျွန်တော်တောက်တယ်ပေါ့ခလဲသမားရေပေါ့ကင်မရာရေးနေပေါ့အဲ့ဒီအချိန်မှာရက်ွက်တွေကအောင်ထွက်လာလက်ခုပ်တွေဝိုင်းတည်ရပေါ့ဆိုတော့တရင်သမားကြီးရောက်လာပြီဆိုတော့လက်ခုပ်ဝိုင်းတဲ့အချိန်မှာလိုက်ဟိုအဲ့လိုဆိုတက်လာရပါတော့။အော်သူတို့ငါတို့အားကိုးတယ်ပေါ့နော်။ဆိုတော့အဲ့ feeling ရတယ်ပေါ့ဆိုတက်။ one and one တာပေါ့နော်။ဘာလို့လဲဆိုတော့ဟိုမြန်မာနိုင်ငံမှာ case ဆက်ဆက်ကသတင်းသမားတွေအားဘယ်လိုပြောရမလဲ။မှားလို့မရဘူး။မှားရင်တခြားနိုင်ငံတွေကဝိုင်းဆဲရပါတော့။အကိုလည်းသိပါတယ်ဟို။ရှိခဲ့ပေါ့နော် writer ကကိုဝါလုံးတို့ကိစ္စကိုဝါလုံးတို့ဟုတ်ကဲ့။တော့သတင်းသမားခုနကကျွန်တော်ပြောသွားလို့သတင်းသမားကသတင်းယူပင်အပြည့်အဝရှိတယ်။ဒါပေမဲ့သူတို့လုပ်လိုက်တဲ့သတင်းကဒါမကြိုက်ဘူးကြိုက်တယ်ကြာ။လူတွေကပြန်ဆုံးဖြတ်ပြီးတော့ဒါတို့ကတို့ခေါင်းစဉ်တွေတက်ပြီးတော့နိုင်ငံရောင်းစားတယ်ဒေါ်လာနဲ့ရောင်းစားတယ်မျိုးဖြစ်တော့ထားပါတော့ဗောနော်အဲ့တော့လူတွေငါတို့ဒီလိုမျိုးချိန်မှာချိုးဆိုကြတာပဲဆိုပြီးအဲ့ feeling ရတယ်ဗောအဲ့ feeling ရပြီးတော့ကျွန်တော်တို့ခုနကလမ်းမကိုရောက်တယ်ရောက်ပြီးတော့
လူရဲ့ဆန္ဒပြရဲရဲတွေရောက်လာတယ်ရဲတွေရဲ့ဖြူနေရှေ့တိုးလာတယ်အဲ့ဒီမှာကျွန်တော်ဘေးကတိုက်တစ်ခုကိုပြေးတက်တယ်တက်တော့အဲ့ဒီပုံမှာဒီကွန်ဒိုပေါ့နော်ကွန်ဒိုမှာတော့ဒီအလဲလောက်မှာ roof top တစ်ခုရှိကျွန်တော်အဲ့ဒီရောက်လာရောက်ပါကျွန်တော်ရဲ့တခြားနိုင်ငံခြားသတင်းဌာနကကျွန်တော်တငယ်ချင်းတရားရဲနောက်ကျွန်တော်အတိဒီတပုံတဲ့နောက်ညီမလေးတရားကို300ပေါ့နော်ကျွန်တော်ရုပ်လူတွေအားလုံးကပြေးပါဘူး။ဒါတော့သူတို့မိရဲ့လူတွေလိုက်ဖမ်းနေပါ့။ဖမ်းတော့အဲ့ဖမ်းနေရဲ့မြင်ွယ်ဟိုမြင်ရတဲ့အချိန်မှာအဲ့လိုပေါ့နော်။ရှိုင်းနှက်ပြီးတော့ဖမ်းနေတာပေါ့နော်။ဆိုတော့ဟိုလုံးဝဖို့တက်လာတယ်ပဲအဲ့လိုပေါ့။ကျွန်တော်ဓာတ်ပုံရိုက်နေတယ်ကျွန်တော်ဓာတ်ပုံရိုက်နေတော့အဲ့လိုမိကြတယ်ပေါ့နော်။မိကြဟိုဟိုအခုထိလည်းကျွန်တော်အဲ့ဒီဟာပြန်ပြောကျွန်တော် nervous ဖြစ်နေတယ်။အဲ့ဒီစား freak out ရမ်းဖြစ်နေတယ်။ဆိုတော့ဟိုပထမဆုံးအချိန်ကျွန်တော်မရှိရှင်မှာဒါကြီးကိုလုံရင်းရရေလူဘာမှလက်နဲ့မပါတဲ့လူတယောက်ကိုရေရလုံရင်းနဲ့ရိုက်နဲ့မိုင်းဖမ်းနေဆိုတာပြီးတော့အဲ့လူကလည်းမှားတော့လုံလို့မဟုတ်ဘူးအမှန်တရားကိုတောင်းဆိုနေတယ်ဒီမိုကရေစီကိုတောင်းဆိုနေတယ်တမန်ပြည်သူတယောက်ပေါ့နော် criminal မဟုတ်ဘူးပေါ့နော်လုံရဲ့လေးချင်ဆိုတော့အဲ့တော့အကိုမင်းရဲ့မိန်းကောင်ဖြစ်ရရင်တော့ဟိုတရင်သမားတွေကမပြရလဲရှင်ရှိမယ်ပေါ့နော်သူတို့မှာ emotional ရတော့ရှိကြတယ်ဆိုတော့အဲ့အချိန်မှာကျွန်တော်ပြရတဲ့ငွေကျန်တဲ့စိတ်မကောင်းဘူးတော့သူဆိုလဲဒေါ်လာကြီးထွက်ပြီသူလဲဆဲနေတာတောက်ရှောက်ပါဒီကောင်နေပါဖြစ်တယ်ညာဖြစ်တယ်ဆဲနေတာပါအဲ့တော့ဟိုဆိုတော့ emotion ကတော့မပြအောင်ပေါ့ကွေပုံမှန်ကတော့ bias မဖြစ်ရအောင်ပေါ့အဲ့တော့ကျွန်တော်အမြင်ကတော့သတင်းဌာနသတင်းသမားတယောက်အနေနဲ့ feel ရမှာဟို emotion ကတော့လူပဲကွေခံစားရတော့ခံစားလို့ရတယ်ဘာမှဖြစ်ဘူး that's fine လို့ကျွန်တော်ပြောချင်တယ်ပေါ့နော်ဟိုဟိုဒါပေမဲ့သတင်းပြန်လုတ်တဲ့အချိန်ကြာရင်တော့ bias မဖြစ်ရဘူးပေါ့ဟိုပြောချင်တာကတော့ဟိုအဲ့လိုပေါ့နော်ရဲကဒါအချမ်းဖတ်ဖြိုခွင်းနေဆိုတာတော့ထက်ကျွန်တော်တို့ကအထက်သုံးလို့ကျွန်တော်မကောင်းဘူးပေါ့နော်ဥပမာကျွန်တော်တို့စိတ်ကမှာဖြစ်နေ emotion တွေ speak out တွေဆဲနေတာဟုတ်ချေနေတာရှိတယ်ပေါ့နော်ဆိုတော့အဲ့ဒါကိုကျွန်တော်ထည့်ပြီးလို့မရအောင်ထည့်ပြီးသတင်းလုတ်လို့မရအောင်ပေါ့ဆိုတော့ဖြစ်စဉ်ကိုပဲဒါအင်အားသုံးပြီးတော့အချမ်းဖတ်ဖြိုခွင်းမျိုးလူတွေမတရားဖန်ဆီးသွားတယ်ဆိုတာမျိုးတော့ကျွန်တော်လုပ်လို့ရတယ်ပေါ့နော်ဆိုတော့ဟို bias ဖြစ်ခြင်းမဖြစ်ခြင်းကခုနကလို fear မှာတော့ကျွန်တော်ထင်တယ်ပေါ့နော်ဒါကျွန်တော်တို့အချင်းချင်းကပြောပြကြတာကျွန်တော်လူတွေကလူတွေကကိုယ်နိုင်ငံမှာကိုယ်နိုင်ငံသားအချင်းချင်းကိုလူမျိုးလုံနေရမြင်ရတဲ့အချိန်မှာကျွန်တော်စိတ်မကောင်းဘူးပေါ့ကျွန်တော်ဆိုရင်ဒီ2015မှာအကိုလည်းသိမှထင်ပါတယ်ဒီကျောင်းသားတပိတ်ပဲလက်ပရန်မှာအကျန်းဖတ်ပြီးဖြိုခွင်းတယ်အကိုမှတ်မိမှထင်ပါတယ်အဲဒီကောင်ကကျွန်တော်အီးမေးလ်ခဲ့ပေါ့နော်ဒါကျွန်တော်ကမှလာပထမဦးဆုံးအချိန်အဲဒီကောင်ကဒါကျွန်တော်အဲဒီကောင်မြန်မာတိုင်းမှာတော့လုံးမလုပ်သေးဘူးကျွန်တော်အဲဒီကောင်ကအဲ့လိုပဲအဲလက်ပရန်မှာပိတ်မိတဲ့အချိန်ကျွန်တော်ထပ်သွားရိုက်တာပေါ့နော်အဲ့တော့အဲဒီကောင်ကဆိုလဲမျက်စိရှင်းမှာမြင်ရတယ်ဒေါသကြီးထွက်တယ်စိတ်တီးတိုးတယ်ပြီးတော့ကြောက်တယ်ကြောက်နော်ကျွန်တော်အဲဒီကောင်ကတကယ်တမ်းလည်းမဟုတ်သေးဘူးဖမ်းခံရင်ကျွန်တော်မှဌာနလည်းမရှိဘူးကျွန်တော်ဆိုင်ရှင်းမဲ့အဲတော့ကြောက်တယ်ကြောက်နော်အဲ့လိုဆိုရင်ကျွန်တော်ငယ်ရရင်ငယ်ရတယ်လို့ဆိုရင်ဆိုတော့အကိုရဲ့အဲ့လိုတွေကတော့ဟိုရှိရပါတော့ဟို emotional ကတော့ဖြစ်ကြတာပဲဒါပေမဲ့ခုနကလိုသတင်းလုတ်တဲ့အချိန်မှာတော့အာဒီလိုကိစ္စတွေကတော့အကိုပြောသလိုပဲ bias ကမဖြစ်ရအောင်ဒါပေမဲ့ဖြစ်တဲ့လူတွေလည်းဖြစ်တယ်ပေါ့နော်ဥပမာဆိုရင်အာဒီလိုပြောရမယ်တိုင်းသားတွေကသတင်းသမားဖြစ်လာလို့ရှိရပါတော့ဆိုတော့တိုင်းသားတွေကမှအဲ့လိုနာဒီကဒီလိုသူတို့သိကြမှာစစ်တပ်ကိုတော့မကြောက်ဘူးမြန်မာလူမျိုးတွေကိုတော့သဘောမကြောက်ဘူးဆိုတော့သူတို့တွေသတင်းလောက်ပြည့်အချိန်ကြရင်အဲ့ sense ကိုသူကထည့်ကြတယ်ပေါ့ဆိုတော့သူတို့တိုင်းသားတွေပဲသူတို့အဲ့လိုမျိုးဟိုချစ်ကြတယ်အဲ့တော့သူတို့ဒီမြန်မာလူမျိုးတွေမကောင်းဘူးစစ်တပ်မကောင်းဆိုတော့သူတို့အငြင်းသူတို့ဒီအဲ့ဟာကိုထည့်ပေါ့ထည့်တော့ဒါကတော့သူတို့ရေးတာတော့ခုနလိုရေးကြတယ် editor ကပြန် notification ချလိုက်တာတော့ဒါကိုထည့်မယ်မထည့်ဘူးဆိုတော့ editor ကပြန်ထုတ်တယ်ဆိုတော့ရှိပါဘူး emotional နဲ့ပတ်သက်တာတော့ခုနကပြောလို့ပါပဲဟိုဖြစ်လို့ရတယ်ကျွန်တော် grand လည်းဖြစ်ခဲ့ရတာရှိတယ်ပေါ့နော်ဆိုတော့ဟိုအဓိကတော့သတင်းပြန်လုတ်တဲ့အချိန်ကြရင်တော့ bias ဖြစ်ဖို့အရေးကြီးရမှာဒါပေမဲ့သတင်းယူနေတဲ့အချိန်မှာတော့အနည်းငယ်များဖြစ်ပါတယ်ကျွန်တော်တို့ဆိုရင်ဟိုထားပါတော့ဟိုမိဘမိုက်ကလေးကြောင်းမျိုးတွေမှာတုံ့သွားရရပျော်ရဲပေါ့နော်ကလေးနဲ့တွေ့ရတော့ဒါလည်းပြောရရင် emotional တော့ပဲ positive emotion ပေါ့နော်ဟိုတော်ဖန်သူကြီးကိုပထမဆုံးအချိန်တပုံရရတော့လည်းပျော်တာပဲသိရမလားအာဒါတကဘာလုံးဝနာမည်ရဲ့ဒီအမျိုးသမီးကိုငါတပုံရရခွင့်ရခဲ့ပြီပေါ့နော်ငါဌာနတော့ကစားပြီကျွန်တော်ပျော်တာပဲဒါလည်း emotional ပဲဟုတ်ကဲ့ဒီ feeling တွေကတော့ရှိကြမှာ emotional တွေကအခုလူပဲဆိုတော့ပဲလူကစိတ်ကနေရှိနေတော့ပျော်တာဟုတ်ကဲ့ဒါကမနေ့ကတော့ရှိကြမှာဆိုတော့ that's fine ပေါ့နော် that's totally fine ဒါပေမဲ့တရင်လုပ်တဲ့အချိန်မှာတော့ bias မဖြစ်ဖို့အရင်ရေးကြည့်ရပေါ့နော်ဒါကျွန်တော်အဲ့လိုပြောချင်ပါတယ်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဟိုကိုအောင်ခန့်ဒီ
လောက်လာတဲ့တက်တန်းအတွင်းမှာကိုအမှတ်အရဆုံးကိုအဲ့လိုမျိုး top 3ပဲဖြစ်ဖြစ်ဓာတ်ပုံပေါ့ဘယ်ပုံနေကိုကိုအကြိုက်ဆုံးလဲအခုချိန်ကြီးပေါ့လောက်လာတဲ့ဒီတက်တန်းတစ်ချောင်းအဲ့ဆုံးဓာတ်ပုံသုံးခုလားကိုဒါမှမဟုတ်ရင်အဲ့လိုရှိုက်ခဲ့အကြိုက်ဆုံး assignment သုံးခုလားနှစ်ခုဆုံးပြောကြည့်ပေါ့နှစ်ခုဆုံးပေါ့ဓာတ်ပုံအရင်က photojournalist ဆက်လုပ်ခဲ့ဆိုတော့နှစ်ခုဆုံးပေါ့ဟုတ်ဟုတ်ဆိုတော့အခုနကလက်ဘရန်ပေါ့နော်လက်ဘရန်ကျောင်းသားတပည့်ဖြိုခွင့်ခံရအောင်ပေါ့ကျွန်တော်အဲဒီကဆိုပုံကောင်းကောင်းမရဘူးကျွန်တော်အဲဒီကဆိုကျွန်တော်အတွေ့အကြုံနဲ့ပြောကျွန်တော်အရင်နှုတ်ပြီးတော့ကျွန်တော်အရင်မရိုက်ရဲဘူးပေါ့မရဲသေးဘူးပေါ့နော်အဲ့ဒီကပုံကြီးရှိရပါတော့အဲ့ဒီပုံလေးဆိုအခုအချိန်ပြန်ကြည့်လာရင်ဟာဘလို့ရိုက်ခဲ့ရတယ်ပုံကြီးဆုပ်ပြတ်တတ်နေတယ်ဆို feeling အများကြီးရပါတယ်ကျွန်တော်အဲ့ဒီမှာရှိနေခဲ့ဆိုတဲ့ feeling ပေါ့နော်အဲ့တော့ဟုတ်ကဲ့အဲ့ဒီဟာအရင်ပျော်သွားတယ်ပေါ့နော်အဲပြန်စဉ်းစားရင်အရင်ခုံတယ်ပေါ့နော်ဆိုတော့အဲ့အဲ့ဒါတစ်ခုပေါ့နော်အဲ့နောက်တစ်ခုကတော့ကျွန်တော်2000နဲ့16ကျွန်တော်ဆက်တဲ့19မှာဟုတ်ကဲ့19မှာကျွန်တော်ဟိုကသွားတယ်ဝါဝါပြင်းတော့တယ်ပန်ဆန်းတော့ဗောနော်အဲဒီတော့ကဟုတ်ကဲ့ဒီမြန်မာနဲ့လှလာအလှတယ်ကိုအရန်လှတယ်ဒါမဲ့ဟို China controlling ဗောနော်အဲ့လိုပဲပြောမှာ China ရရင် import ဖြစ်နေဗောအဲ့ဘက်ကတို့ border လဲ border ဖြစ်နေတော့အဲ့တော့ဟိုအဲ့ဘက်သွားတယ်ဗောနော်သွားတော့အဲ့ဒီတော့ကတော့တည်ရဝင်သွားတာဗောဒီ China sorry ဒီဝါနဲ့မြန်မာနဲ့ချစ်ချစ်အတိဆောက်တာအနှစ်30အခန်းလာဗောနော်ဆိုတော့အဲ့ပွဲသွားတယ်သွားတော့ကျွန်တော်တို့အဲ့ပါဝါမှာကျွန်တော်10ရက်လောက်ကြာ10ရက်နှစ်ပတ်လောက်ကြာကျွန်တော်တို့တွေတရင်တွေလောက်တယ်အစုံမဲပေါ့နော်ကျွန်တော်တို့ရှောက်လောက်တယ် story ရှောက်လောက်တယ် culture တွေကျွန်တော်တို့ဒီ casino တွေ PND prostitute PN သူရဲ့ night life တွေပေးစတာတွေဆိုတော့အဲ့ပြီးရဲ့အချိန်မှာကျွန်တော်ဘာလုပ်ကြလဲဆိုတော့ကျွန်တော်မိုင်းလာဆက်သွားတယ်ပေါ့နော်မိုင်းလာကတကယ်တမ်းဆိုရင်ကျွန်တော်တို့ရဲ့အလုပ်ကပန်ဆန်းမှာပြီးပြီပေါ့နော်ကျွန်တော်တို့ပြန်အမှာပေါ့နော် official ကျွန်တော်တို့ last show ကလာတယ် last show ကိုပြန်တယ်ဒါပေမဲ့ကျွန်တော်တို့ကမပြန်ရင်မိုင်းလာကိုသွားစင်တယ်ပေါ့အဲ့တော့ကျွန်တော်တို့လည်းမပါဘူးဒီတရင်တော့ညီလေးကအဲ့ဒီမိုင်းလာဘက်နဲ့သူကအတီချောင်းရှိတော့သူကဟိုဘက်ကိုလမ်းချိတ်တယ်ချိတ်ပြီးတော့သူအဟိုဘက်က authority ကဒီအုပ်ချုပ်ရေးဖက်ပြီးမိုင်းလာနဲ့ဝါနေမတူဘူးပေါ့နော်ကိုကိုတော့တိမှတ်ချက်ပါတယ်သူကဟိုဟွာရီပဲအထူးထူးဒေတာတွေပဲပေါ့နော်အဲ့တော့ကိုပိုင် program data တွေပေါ့နော်အဲ့တော့မိုင်းလာကိုဆက်သွားကြတယ်ပေါ့နော်အဲ့တော့အဲ့ဒါကတော့ unofficial trip ဖြစ်သွားပြီဆိုတော့အဲ့ဒီမိုင်းလာရောက်တဲ့အချိန်မှာမိုင်းလာကဘာနဲ့နာမည်ကြီးလဲဆိုတော့ဒီ wildlife trafficking ပေါ့နော် wildlife trafficking နဲ့နာမည်ဒါအချီရယ်အပြီးတော့ casino နဲ့နာမည်ဒါအချီရယ်ဆိုတော့ကျွန်တော်တို့အဲ့ဒီရောက်တဲ့အချိန်မှာ authority နဲ့တွေ့တာဆိုတော့ဟိုသူတို့ဘက်ကအုပ်ချုပ်ရေးအဖွဲ့နဲ့တွေ့ရသူတို့စီစဉ်နေတဲ့အချိန်တော့ကျွန်တော်တို့ casino လည်းမရောက်ဘူး wildlife market ကလည်းရှက်တောင်းချတယ် wildlife နဲ့ပတ်သက်တွေ့ရအောင်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ဘယ်ဟိုရောက်သွားလဲဆိုတော့တော်တော့ကျွန်တော်တို့ very like ပို့လဲဆိုတော့ဒီအခုမြန်မာနိုင်ငံမြေပေါ်ကိုကြည့်လိုက်မယ်ဆိုရင်လေဒီ black lane လို့ထွက်နေနေရရှိတယ်ဒီ shanty ပဲအဲ့ထိတ်ဖြားကြီးကျွန်တော်ရောက်ခဲ့တာပေါ့နော်ဆိုတော့အဲ့နေရာကမိုင်းလာကလို့ဆိုရင်အဲ4နိုင်5နိုင်လောက်ကပြန်မောင်းသွားတယ်ဆိုတော့အဲ့နာကပြောရရင်ရွှေတွေ့ကံပဲရွှေတွေ့ကံပေါ့ဟာရွှေတွေ့ကံပေါ့နော်ဆိုတော့အဲ့ထိတ်ကဘာလို့ရောက်သွားလဲဆိုတော့ဒီဘယ်သတင်းထားတာလဲကျွန်တော်မမှတ်မိတော့ဘူးတို့ကအဲ့ထိတ်ဖြားလေးမှာရွာတွေရရှိတယ်ပေါ့နော်အဲ့ရွာမှာဒီတော့ technology နဲ့ပတ်သက်ပြီးတော့ company တခုက investor လောက်သွားတယ်လာပြီးတော့တိကျောက်နေတာဆိုပြီးတော့သတင်းဌာနတခုကရေးထားရှိလိုကယ်ပဲပေါ့နော်အဲ့တော့အဲ့ဒီဟာမဟုတ်ကြောင်းသူကပြချင်တယ်ကျွန်တော်တို့ခေါ်သွားတာအင်းဆိုတော့ပြောရမြန်မာနိုင်ငံထိပ်ပြားပေါ့နော်အဲ့နာကဘယ်သူမှရောက်ဖို့မလွယ်ဘူးပေါ့နော်ဆိုတော့အဲ့ဒီမှာလည်းတပ်ပုံတွေကောင်းကောင်းရခဲ့တယ်ပေါ့နော်အဲ့တော့အဲ့ဒီမှာလည်းဟိုပြောရရင်ဟိုလုံးဝဘာမှစကားလည်းမတက်ကြတော့ဘူးဆိုတော့ကျွန်တော်အဲ့လိုရောက်သွားတယ်ရောက်သွားတော့အဲ့ key ကပေါ့နော်မိုင်းလာကနေတော့ကျွန်တော်တို့ရှိနေမဲ့ကင်မရာတွေ PC အကုန်လုံးဖွက်ပြီးဆုံးဘယ်ဘက်ကပြန်လာလဲဆိုတော့မိုင်းလာနဲ့တိုင်းတုံနဲ့ကားမောင်းရင်တနားရွယ်ကွယ်ဒါပေမဲ့သူတို့ကစစ်ဖြစ်ထားတဲ့အတွက်အဲ့လမ်းပိတ်ထားတယ်ပိတ်ထားတော့ပတ်ပြန်တော့အဲ့ key က6နာရီကြာတယ်6နာရီမှာဘာလို့ဖြတ်လဲဆိုတော့ဝန်တာပုံသာရှိတယ်ဝန်တာပုံကဒီသိရရအရန်ဟိုအရေးပါမြန်မာနိုင်ငံရဲ့ဒီစစ်တပ်မှာအဲ့ဒီအရန်ရေးပါနေရတခုပေါ့နော်ဝန်တာဘုံကလို့တော့ကြီးရအဲ့ဒီဘက်ကဒီတအောင်းလို့တခြားကိုကန့်တော့အဲ့ဒီဟာကြီးကချဖို့လို့သူကအဲ့မှာတရင်နေတည်ထားနေရပါတော့အဲ့ဒီမှာစူပေါင်းဂိတ်တွေရှိရပါတော့ကျွန်တော်တို့အဲ့လောက်ရင်းခုံကလည်းဖြတ်ခဲ့ရပါတော့
ကမ်းမတင်လို့အဲ့ဒီမှာကင်မရာတွေယူရတွေ့ပါကားသမားလို့လုတ်ခဲ့အဲ့ဒီမိုင်းလာကားသမားသူကလည်းတော်တော်ပိုင်နေမှာကျွန်တော်တို့လောအောင်မသိနေဆိုပြီးတော့ကျွန်တော်တို့ကုန်းထဲအောင်ဆောင်ပြီးကျွန်တော်တို့တချိုင်းတောင်ပြန်ဖို့ပါဘောနော်အဲ့တော့ဒီမှာဆက်လာပါအကြိမ်များကျွန်တော်တို့ဆိုတာဘယ်လောက်ပြင်းတယ်အာတိသွားရင်ကျွန်တော်တို့ဒီမတရားတဲ့ဆက်တယ်ကျွန်တော်တို့ကဖန်ခံမှာဘာလို့လဲဆိုတော့မိုင်းလ
န်ဆန်းမှာဆိုတဲ့ဒီထွန်းမြက်နိုင်တို့ဒီ AA ကထွန်းမြက်နိုင်တို့ဟာ press conference ကျွန်တော်သွားတယ်သူတို့နဲ့ပြန်မတွေ့ဝင်ရတယ်သတင်းယူဝင်ရတယ်ဆိုတော့အဲ့ခီးစိန်တခုလုံးကတော်တော်လေးကျန်တယ်ပေါ့နော်ဆိုတော့ဟိုအဲ့လိုကဆိုင်မမဲ့ရပါနော်ဟို AA ကို warrant ထုတ်ပြီးတော့ဒီထွန်းမြက်နိုင် warrant ထုတ်ထားတဲ့အချိန်အကြီးကျယ်ပေါ့နော်အဲ့တော့အဲ့ဒီဘွယ်မှာအဲ့ဒီ AA ကိုအချောင်းကိုရေးလဲပြောပြီးတော့ရေးလဲလုတ်ထားတာကဒီသမရယူကဥသောထေးပေါ့နော်ဆိုတော့အဲ့ဒီပန်ဆန်းကဝါလုတ်တဲ့ဒီပန်ဆန်းဒီမြန်မာနဲ့ဝါလဲ130အခန်းသားမှာထွန်းမြက်နိုင်လဲလာတယ်ဥသောထေးလဲလာတယ်ထွန်းမြက်နိုင်ရှေ့တန်းမှာနေရာချထားတယ်ပေါ့နော်သူထွန်းမြက်နိုင်ရှေ့တန်းတော့မှာထိုင်ရတယ်စေဦးချုပ်ပြရမယ်ဥသောထေးက3နဲ့တော့လဲတော့မထိုင်ရတယ်ဆိုတော့အမှန်တော့ပြောရရင်မြန်မာအစိုးရထွန်းမြက်နိုင်အေးရအရှင်ရလူစင်ရဲ့အချိန်ကဥသောထေးကထွန်းမြက်နိုင်နဲ့ညနေချင်းတိုင်းထိတ်ကြိုက်ကြီးတွေ့ပြီးတော့ဘာမှလုပ်လို့မရဘူးဘွားမှာဖြစ်နေတော့ပေါ့နော်ကြီးရတယ်ပေါ့နော်ဆိုတော့အိတ်ခီးစင်ကတော့ကျွန်တော်တို့ကတော့မမေ့နိုင်ကြခီးစင်ပေါ့နော်အဗန်ချာရင်ကြားရပေါ့နော်ဟိုလက်နက်ကင်တွေဟိုအများကြီးနဲ့တွေ့ရပြောရတယ်ကျွန်တော်တို့ planning လုပ်ခွင့်ရတယ်နော်စိတ်ဝင်စားဖို့ကောင်းမြန်မာပြည်ရဲ့ power structure တွေဘယ်လိုအလုံးစုံလဲဆိုတာကိုယ်တိုင်မျက်စိရှေ့မှာတွေ့ရတာပေါ့ညပေါ့နော်ဆိုတော့အဲ့ဒါတစ်ခုပေါ့နော်အဲနောက်ဆုံးတစ်ခုကတော့ဟို obviously ဒီခုပေါ့နော် military group ပေါ့နော်ဆိုတော့ဒါလည်းလုံးဝကျွန်တော်ခေါင်းထဲမှာဆွဲကြံနေရမယ်လို့ memory ပေါ့နော်ဆိုတော့ဆန္ဒပြရတယ်ဒီဖြုတ်ခွင်းတာတွေလူတွေ message မှာဖမ်းတာတွေကျွန်တော်သတင်းတွေယူခဲ့ရတယ်ပေါ့နော်တပုံတွေရိုက်ခဲ့ရတယ် video တွေရိုက်ခဲ့ရတယ်ဒီမြင်ကွင်းတွေက message ရနေထွက်တော့မှာမဟုတ်ဘူးပေါ့နော်ဆိုတော့ပြန်တွေ့လိုက်တိုင်းလည်းစိတ်ကြိုပြရပြီပေါ့နော်ဆိုတော့အထိုက်ဆုံးတော့ခုရွှေရင်တော့အဲ့ဒီဟာတွေပြောလို့ရပါတော့ channel ကတော့ကျွန်တော်ကအဲ့လို sport photography လဲစိတ်ဝင်စားတယ်စိတ်ဝင်စားတော့ကျွန်တော်2019လုံးကလည်းဒီမလေးရှားမှာလုပ်တဲ့ sea game ဖြစ်ရပါတော့ sea game ကိုကျွန်တော်တက်ဖို့သွားရခွင့်ရတယ်ပေါ့နော်မလေးရှားကိုဆိုတော့အဲ့ဒီတော့ကလည်း sport တွေကျွန်တော်အများကြီးရတယ်ပေါ့နော်အဲ့တော့ကျွန်တော်ကမြန်မာတိုင်းမှာလုပ်တော့ကလည်းဒီ ball and wave ပါဆိုအများဆုံးကပဲကျွန်တော်ပဲသွားရတယ်ကျွန်တော်ဝါလနာပါလို့ပေါ့နော်အဲ့ဒီဟာဆိုတော့အဲ့ဒါတွေပါပဲအဲ့လိုပဲ assignment အတော့စိတ်ဝင်စားကြရအများကြီးပဲပေါ့နော်ဟို2000နဲ့ဆက်ပေါ်ဆက်ရှိကျွန်တော်မသိဘူးတော့အဲ့ဒီမှာပြည်အောင်စုနေခန္ဓာရှိတယ်ဗောနော်ပြည်အောင်စုနေခန္ဓာမှာဒေါ်ဆန်းစုကြည်ကပထမဆုံးအချိန်အနေနဲ့ပင်လုံးပြန်တယ်ဗောနော်ပင်လုံးကကြောက်တယ်ပြန်တယ်ဗောနော်ဆိုတော့အဲ့တုန်းကကျွန်တော်သွားတယ်ဗောနော်သွားတော့အဲ့တုန်းကအထင်ရခိုင် private ဆိုရတယ်အရန်ဖြစ်နေတဲ့အချိန်2018 sorry 18ဖြစ်ပါရခိုင် credit ကလည်းအရန်ဖြစ်နေတဲ့အချိန်ဆိုတော့အဲ့တုန်းကဘယ်သူရှိသေးလဲဆိုတော့ BBC က Jonah Fisher ဗောနော် Jonah Fisher နာမည်ကြီးရဲ့ဆိုတော့သူတို့ကတော့ပေါ့နော် BBC ရဲ့ BBC ရဲ့ဆိုတော့သူကအဲတုန်းကအဒေါန်ဆက်စုကြည်ဒီ security နဲ့ပြန်အထွက်မှာတော့ကတ်ပြီးတော့အဲ့ဒီကိစ္စကြီးပြည့်ရပေါ့နော်ဦးဝင်းထင်ဦးဝင်းနေရပေါ့ဆိုတော့ဟိုအဲ့ဒီအချိန်မှာလူကြိုးရေးဒါတင်းကြလိုက်ပေါ့နော်တင်းကြလိုက်ပြီးတော့အနောက်တစ်ရက်က February 23ပေါ့နော်ဘိုးကြောင်ဆန်ပွင့်နေပေါ့အဲ့တော့အဲ့မှာကျွန်တော်ကဗာသတင်းရလဲဆိုတော့ဒေါန်ဆက်စုကြည်ကဒီတောင်ကြီးပေါ့နော်တောင်ကြီးကရွှေဘုံဝင်ပြားပါဆုံးသွားချွေးပေါ့နော်သူ့ဖေးတွက်ပေါ့နော်ဆိုတော့ကျွန်တော်အပြင်ကြောင်ကျွန်တော်ပြေးရဲကျွန်တော်ဆိုက်ကငားသွားပါဘောဆိုက်ကငားသွားဆိုက်ကမောင်းတဲ့အကိုကြီးကလည်းမုတ်ဆလင်ပဲသူကမုတ်ဆိန်နေပါဘောဆိုတော့ကျွန်တော်ကလည်းကင်မရာလေးလွှဲထားကျွန်တော်လည်းဒီရဲဝင်နေပါဘောကျွန်တော်နှစ်ယောက်ပဲကျွန်တော်ဒီရွှေဘုံပြားရှိတဲ့တောက်ပေါ့တက်သွားတယ်လမ်းမှာလမ်းတော့လုံလုံကြီးရအများကြီးဘာမှမလုပ်ဘူးကျွန်တော်အပေါ်လေးရောက်ပေါ့အပေါ်မှာအဲ့လို SP ရောရဲရောဟိုတော်စုရဲ့ဒီငါအပြာဝတ်တွေပေါ့ဆိုတော့အထူးရဲပေါ့နော်သူတို့တွေရောအယောက်30လောက်ကကျွန်တော်ဆောက်ဆောက်ကျွန်တော်တို့တို့တော့မေညီလေးပြရလဲပေါ့မြန်မာတိုင်းရပါတော့ဆိုဘာလာဥတာလဲဆိုတပုံလာရတာပြီဆိုကြည့်လိုက်တော့ဇေနမတရားမှမရှိဘူးကျွန်တော်တရားလည်းရှိရတယ်တို့ကအညီလေးကတ်ပါလားဆိုဘာကတ်လဲဆိုတော့ဒါတော့ဘယ်ရင်ခွင့်ပြအဲ့ဒါဆိုတော့မရှိတော့ကိုယ်မရှိရိုက်လို့မရဘူးတဲ့မဟုတ်ခဲ့ပါဘူးကျွန်တော်ပြန်ဆင်းဆင်းပြီးတော့အဲ့ဒီမှာဟိုကမြို့တော်ခံမှာအာဒေါ်ဆူကပြီးသွားရင်ဒီဘာမဲ့ကလေးပါလားအဲ့လိုကလေးတမင်ကြည့်မဲ့အစီအစီရှိရပါတော့တော့အဲ့ဒီကိုသွားမယ်ပေါ့သွားမယ်ဆိုကျွန်တော်တောင်ပေါ်ကပြန်စီမီကျွန်တော်အဲ့မြို့ကခံပါအောင်ကျွန်တော်သွားတော့လေအဲ့ဒီမှာရှမ်းပြည်နယ်
เชมุยป่ะเนาะเชมุยอ่ะเอสบีอ่ะอันนี้ก็จนเราสร้างเลยอ่ะจนเราโหเลยอ่ะจนเราเมย์นี่เนี่ยไปอ่ะเลยสอทีนี้คุณน่ะตําบอตัวไอ้เนี่ยอ่ะเราเข้าถึงแล้วบาผิดหลุดเลยโกโหลสอเสียหลุดเลยหมอกูเนี่ยนี่เลยเล็กใส่ไปไหนกูไปมาอย่างเงี้ยโอเคอย่าเดี๋ยวว่าไปอ่ะเนาะจนเราแม่ไปจนเราเปียวไปทาหน้าไปเลยพี่ว่าเอ๊ะบาไม่ใช่บอกว่ากูว่าไม่ได้เจตุกันเนาะอ่ะนี่เลยกูนี่รู้อ่ะสิแหละกูเปียวป่ะเนาะสออ อ๋อโอ้โหว้าโอ้โหเสียหนึ่งเลยจนเราเปียวว้าโอ้โหเสียไปทาหน้าเลยเปียวว้าถ้าเปียวลงไม่เอาก็ฟรีแลนซ์เชฟสอโอเคพอเนาะไอ้เฉยมาโอเคพอเนาะไอ้พวกเราเนี่ยเล่นวายพอเนาะไอ้เราจนเราตามมาแล้วเราจะต้องเสียเราก็วายมีตะบงเนี่ยเลยใหญ่จนเราเดียวเต็มหมดแต่ไม่ไอ้เสียงของเราอันนี้ที่สุดแล้วแท้ๆเราต้องมาสู้ๆกันไม่ผิดหรอกเพราะว่าโคชินมาแล้วอันนี้ยังไม่ ตอนนั้นอะไรอย่างเงี้ยโอเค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 โ
ေးချင်းမှု press ပေါ့နော်ကျွန်တော်ပြောကြရင်ဒီ journalism တို့ press ဆိုတာကျွန်တော်တို့ဟိုဘယ်လိုပြောလဲကျွန်တော်တို့ဒီလိုမျိုး democratic လူ့ဖွဲ့ကြီးမှာဆိုရင်တော့တခါဒါအရေးကြီးတဲ့မန္တလေးတစ်ခုအနေနဲ့ပါတယ်ဆိုတော့လေအာဒီဟာကိုအခုချိန်မှာပေါ့အရင်တော့ကတော့ဒီကျွန်တော်ကြောင်းနေပါပြန်လိုက်တယ် NMDC လို့ပါတော့မှာ journalism လို့ပါတော့အာ major ပဲရှိတတ်တယ်အခုကျတော့ကျွန်တော်ထင်တယ်ဒီစစ်ကောင်စီလက်ထက်မှာတော့ဒီလိုမျိုးအာ major ရေဒီလိုစတင် journalism နဲ့ပတ်သက်တဲ့ school တွေပါဆိုတာအာရှိတော့မှာမဟုတ်ဘူးလို့ကျွန်တော်ထင်တယ်ပေါ့နော်ထင်တယ်ဆိုတော့တကယ်လို့များဒီ journalism ကိုစိတ်ဝင်စားတဲ့အာအဲ့လိုနောက်မျိုးဆက်တွေဆိုရင်ဘယ်လိုမျိုးအာလေ့လာသင့်လဲဟိုကိုတကယ်လို့ online မှာအဲ့လိုကြောင်းနေပါတယ်သိတာရှိတယ်နည်းနည်း sharing အာလုပ်ပေးလို့ရမလားဟုတ်ဟုတ်အာဆိုတော့ဟိုခုနအခုပြောသွားတဲ့အချက်ပါနော်ဟိုဒီ NMDC National Management ပေါ့နော် College ပေါ့ဆိုတော့အဲ့ဒီမှာ Journalism Major တို့ပါကျွန်တော်အမြင်ကတော့သူတို့ shutdown ချမယ်လို့ထင်ပေါ့နော်ဘာဆိုတော့သူတို့ကသူတို့ကိုသူတို့ကောင်းတယ်လို့လူတွေမြင်နေကြတာဆိုတော့သူတို့အဲ့ဒီ action တွေတော့ loud ပြီးတော့လုံးမယ်လို့မထင်ဘူးဒါပေမဲ့သူတို့ဘက်ကလုံးရတာသင်ချောင်းမှုစနစ်တွေပြောင်းလိုက်မယ်နော် major တို့ဖြစ်မှာမဟုတ်ဘူးဆိုတော့ဒီရန်ကုန်တက္ကသိုလ်တွေက political science ဆိုတာကိုလည်းဆက်ရှိလိုက်ဒါပေမဲ့သင်ချောင်းမှုစနစ်တွေပြောင်းလိုက်မယ်ဆိုတော့အဲ့လိုတော့ထင်တယ်ပေါ့နော်ဆိုတော့ဒါတော့ဝမ်းနေကြပါနော်ဆိုတော့ပြီးသွားရင်ဒီဘာရှိအောင်လဲဆိုတော့ဒီကျန်ကုန်ကျန်တဲ့ school တို့ပါလို့ပြီးလဲအဲ shut down ဖြစ်သွားပြီလားတော့မသိဘူးပေါ့နော်ကျွန်တော်သိချာမသိဘူးဒါပေမဲ့အဲ့ဒီကောင်တွေလည်းဆက်သွားပြီပေါ့နော်ဆိုတော့ဟိုအများကြီးပါပဲပြီးရင်ဟို international media support တို့ပါတော့အဲ့လိုမျိုးတွေ IMS ဆိုတာက training ပေးနေရတယ်ရှက်သွားတော့တယ်ပေါ့နော်ဆိုတော့အဲနောက်ပိုင်းဘယ်လိုလေ့လာရင်ရမလဲဆိုတော့အခုခေတ်ကတော့ internet ခေတ်ဆိုတော့ internet ကနေလေ့လာရနေရပေါ့နော်ဆိုတော့ဟိုနိုင်ငံခြားကကြောင်းနေတဲ့ပတ်သက်ရင်တော့ကျွန်တော်တို့ဒီကျွန်တော်ဆိုရင်ဓာတ်ပုံဆိုတော့ကျွန်တော်တို့ကအများဆုံးပဲပေါ့နော်ကျွန်တော်တို့က technique ဘိုင်းကိုလည်းသင်တယ်ဓာတ်ပုံကိုလည်းကြည့်တယ်ပေါ့နော်ဆိုတော့အဲ့ဒီဟာတွေနဲ့ပတ်သက်လာရင်တော့ဒီ magnet လို့ပါတော့ magnet website ရှိတယ်ပြီး lens culture ဆိုတော့ဟိုအဲ့လိုမျိုး website တွေကနေပြီးတော့အများကြီးလေ့လာလို့ရတယ်ပေါ့နော်ဥပမာvideo ဗီဒီယိုနဲ့ပတ်သက်ရင်လည်း new york flash group ပါလို့မှာဆိုရင်ဒီ free course တွေ free tie high ရှိရမှာသူတို့ website ကမှာ site ဆိုတော့အဲ့ဒါကနေ landing တော့လုပ်ဖို့လိုတယ်အာဆိုတော့ကျွန်တော်တို့ကတော့ဟိုဓာတ်ပုံရဲ့ basic rules တွေကိုဘယ်လိုသင်ခဲ့ရလဲဆိုတော့ကျွန်တော်ဒီခုနပြောရင်ဆရာပေါ့နော်ကိုကောင်းထက်ပေါ့ကိုကောင်းထက်ကကျွန်တော်တို့ဒီအခြေခံတွေအများကြီးသင်နေရယ်အာဟိုသင်ရတယ်ပေါ့နော်ကျွန်တော်ရိုက်ခဲ့တဲ့ပုံတွေတခြားလူရိုက်ထားတဲ့ပုံတွေကျွန်တော်တို့အမြဲပြန်ထားချစ်ရဲ့ချစ်ပြီးရင်ကျွန်တော်တို့ကဝေဖန်ရတယ်ပြောကြရတယ်ဆိုတော့ခဏခဏအဝေဖန်ခံရရင်တော့လိုအပ်ဖို့တိုးတက်တယ်လို့ထင်နေပါတော့ဟုတ်ကဲ့ဆိုတော့ဟိုဘယ်လိုပြောရမလဲတိုက်ခိုက်တာမဟုတ်ဘူး good way နဲ့ဝေဖန်တယ်ဒီပုံကဘယ်လိုရရင်ပိုကောင်းတယ်ဆိုတာပြောဒီကမှလူထက်နေရဲ့ဒီလူမထက်ရင်ပိုကောင်းမယ်ဟိုဘယ်လောက်ရွှေ့ရလိုက်ပိုကောင်းမယ်ဆိုတာမျိုးအဲ့တော့ဟိုပြောစင်တာတော့ကျွန်တော်တို့online မှာပြောနေရတဲ့အခါပါပဲကိုရီမှာကိုရီပဲရှိရောเนาะအဲ့တော့ဟို
ကျွန်တော်ထင်ပါတယ်ရှင်နေရာကြီးလည်းအခုကျွန်တော်ရှင်နေရာကြီးရှိရပါတော့သူတို့လည်းတဲ့အချိန်မဲတင်ခြင်းတင်ခြင်းသူတို့တွေအများ work and လုပ်ပါတယ်သူတို့တွေလည်းဟိုတင်မင်းနေပါတယ် sharing လုပ်ခြင်းပါတယ်ဥမာကျွန်တော်လည်းဟိုဆရာမဟုတ်ပေမဲ့ကျွန်တော်သိရဟာဆိုလည်းကျွန်တော် share ပေးပါတယ်ပေါ့နော်ဟို online mode ကနေရောအခုနလိုပဲဟိုစိတ်မကောင်းစရာကြီးပေါ့နော်ဒါကြီးကခုနအကိုပြောရတဲ့ဟာကြီးအကြောင်းနေပါတယ်အကုန်လုံးကတော့ကျွန်တော်ထင်တယ်လောလောဆယ်မှာ shutdown ဖြစ်သွားဖို့များတယ်ပေါ့ဆိုတော့နောက်ပိုင်းတွင်ဟိုမြန်မာနိုင်ငံရဲ့တရင်ခန့်ကန်တာကဒီ2023သူတို့ယူကောက်ပဲပြန်လုပ်မယ်ဆိုတာမတိုင်ခင်ပေါ့နော်အဲယူကောက်ပဲပြီးရင်လည်းဒါပြောရရင်တော့စစ်တပ်ကနေအရွယ်ပြောင်းထားတဲ့အစိုးရတစ်ခုပဲပြန်တက်လာအောင်အဲ့တော့နောက်ထပ်9နှစ်ဘာဝင်10နှစ်အဲ့ဆက်နှစ်ကမြန်မာနိုင်ငံရဲ့မီဒီယာအခန့်ကန်တာကိုပြန်ပြီးတော့မိမ့်မိန်သွားလောက်တယ်ပေါ့နော်အဲ့တော့ဘာဖြစ်မလဲဆိုတော့တရင်ကတော့ရှိနေမယ်အဲ့တော့ဟိုဒါပေမဲ့ဟုတ်ကလို့ပြောရမလဲတရင်ကတော့ရှိနေမယ်ဒါပေမဲ့အခုနကပြည်ရင်းတရင်ထားတာပြည်ရင်းမှာအခြေဆက်ဆိုင်နေတဲ့ဌာနတချို့ကတော့အဲစစ်ကောင်စီနဲ့ပတ်သက်ပြီးတော့ရှောင်ရေးမယ်သူတို့တွေပုံမှန်တရင်တွေပဲထုတ်မယ်အတင်းတွေဖြစ်နေရေးကြမယ်အာကစားတရင်ကြီးမှာနိုင်ငံခြားတရင်ကြီးမှာဒီလောက်ပဲပေါ့နော်အဲ့တော့အပြင်ရောက်သွားပြီဆိုတော့တရင်ဌာနတချို့လည်းရှိရပါတော့အဲ့တော့ကျွန်တော်နာမည်ပြောစင်တော့ပါဘူးအဲ့တော့အဲ့ဒီဌာနတချို့ကလည်းသူတို့လောဒီမှာသူတို့ကတော့ဆက်လုံနေတယ်အဲသူတို့တွေကိုလည်း support ပေးနေတဲ့လူတွေရှိရတဲ့သူတို့တွေလည်းဆက်လုံနေတယ်လို့ထင်တယ်ပေါ့နော်အဲ့တော့ဟုတ်ကဲ့ဟိုသူတို့တွေခါရီပဲကျွန်တော်တို့ဆက်ပြီးတော့ယုံကြည်ရမှာပေါ့ယုံကြည်ရမှာပေါ့နော်ဘာလို့လဲဆိုတော့နိုင်ငံတကာသတင်းဌာနတွေရဲ့ attention ကတော့ပြောရရင်တော့အဲ trending ဖြစ်တဲ့တစ်ချိန်မှာ trending ဖြစ်နေတဲ့တစ်ချိန်မှာကျွန်တော်တို့ attention ရချာပေါ့နော်ပြောရပြုဆိုရင် Afghanistan news ကပို့ပြီးတော့ trending ဖြစ်သွားတဲ့ဆိုတာမျိုးပေါ့နော်အဲ့တော့ဟိုသူတို့ trending မဖြစ်တော့ဘူးချိန်ဒီသတင်းတွေကကြာရင်တော့ forgetting ဖြစ်သွားမယ်ပေါ့နော်အဲ့တော့ဟိုရှိနေတဲ့လူတွေကပို့ပြီးတော့ဟိုဆက်ပြီးတော့လောက်ချရမယ်အပြီးွားရဲ့အခုဆိုလဲဟို CJ ပေါ့နော် Citizen Journalist ရင်းအများကြီးပေါ်လာတယ်ပေါ့နော်ခုနကမှဘာပဲဖြစ်ဖြစ်ဗီဒီယိုတပုံရိုက်ပြီးတော့တင်နေကြတယ်ကျွန်တော်တို့ဆိုရင်အဲ့ဒီခါနဲ့အရင်ရောအထောက်အကူဖြစ်ခဲ့တယ်ပေါ့နော်အဲ့တော့အဲ့ဒီလူတွေလည်းအများကြီးကျေးဇူးနဲ့ကျွန်တော်တို့ကျေးဇူးရှင်ဖြစ်ပြောလို့ရတယ်အဲ့တော့ဖုန်းဆက်ရင်လည်းသူတို့မှမကြောက်မရွံ့နဲ့ဖြေပေးရတယ်ပေါ့နော်ကျွန်တော်တို့တရင်ထားလာမှာပါမယ်ဆိုတာမျိုးပေါ့ဒီ CJ ရဲ့အခန်းကဏ္ဍကြီးကုကြီးဖြစ်လာတဲ့အချိန်မှာအရင်အရေးကြီးရပါတော့ပြောရရင်အားလုံးထက်အရေးကြီးရစီဂျီရဲ့အခန်းကဏ္ဍအဲ့တော့အဲ့လူတွေကိုလည်းကျွန်တော်တို့ဆိုကျေးဇူးမြတ်တင်တယ်ပေါ့နော်သူတို့ရှိနေလို့ဒါကျွန်တော်တို့တည်းနေဆက်လုပ်လို့ရမှာပါသူတို့ရဲ့ရဲဝတ်မှုကတော်တော်ကြီးကိုများပါတယ်ဆိုတော့ဟုတ်ကဲ့ပါနောက်ပိုင်းကတော့ခုနပြောလို့ရတယ်သတင်းပိုင်းလေ့လာခြင်းတော့ဟိုကျွန်တော်တို့စစ်သက်ရှင်နဲ့မတူတာတော့ကျွန်တော်မှအင်တာနက်ရှိနေ Google မှာကျွန်တော်ဘာခောက်ခောက်အကုန်ကြားလာတယ်ပေါ့အဲ့ဒီကနေပဲဟိုဘာသာစကားအခက်အခဲရှိနေတယ်ရှိမှာပေါ့နော်ဒါမှမဟုတ်ရင်လည်းဟိုနိစရာကိုအတိမှာလဲတရင်သမားဆိုရရင်များနေပါဆိုတော့နိစရာကိုအတိမှာလဲအဲ့လိုမျိုးတရင်သမားကြီးရှိရင် learning လုပ်ကြပါဘောနော်အဲ့တော့အနေနဲ့များမယ်ဒီ line ကတော့ရှောက်ရင်လဲအနေနဲ့များမယ်ဆိုတော့တိရပါဘောလူတိုင်းတိကြရကျွန်တော်ဆိုလဲဒီ line ရအနေနဲ့များမယ်ဆိုတော့တိပြန်နဲ့ရှောက်ကြရဆိုတော့အာဆက်လုပ်ကြပါဘောနော်ကျွန်တော်ပြောချင်တာကတော့ဟုတ်ကဲ့ဟုတ်ကဲ့ပါဒါနောက်ဆုံးပဲဒီနှစ်ခုပေါ့ဒီဖြစ်စဉ်နှစ်ခုပေါ့ဒီရိုးကျွန်တော်တို့ဟိုထိုင်းလန်းကဖြစ်တဲ့ protest တွေနဲ့ကျွန်တော်တို့မြန်မာပြည်မှာဖြစ်တဲ့ protest တွေနဲ့အာဘယ်ဟာဥမာထားပါတော့သူတို့ကဘယ်ဟာကိုကျွန်တော်တို့အတူယူသင့်တယ်ပေါ့ဒါမှမဟုတ်အဲ့လိုမျိုးလေးပေါ့အဲ့ဒါလေးသိကြတယ်သူတို့လောက်တဲ့ဟာကိုဘယ်ဟာကိုသဘောကျပြီးတော့ကျွန်တော်အနေနဲ့ဒီဘက်မှာလောက်အာသူတို့ကြတော့အခုချိန်မှာကျွန်တော်ထင်တယ်နည်းနည်းတော့ကိုယ်ထက်တော့သူကအဲ့တော့ကိုယ်တော့မစိုးတော့ဘူးပေါ့နော်အဲ့လိုလက်နက်ကင်ဘာညာတော့မရှိသေးဘူးပေါ့ဒါပေမဲ့သူတို့ရဲ့ဟိုသူတို့ချိန်မှာတော့အဲ့လိုမျိုးဒီလိုမျိုးအာဏာရှင်ကိုစန့်ကျင်တဲ့နေရာမှာအတုယူစရာဘာကြီးရှိတယ်ပေါ့အဲ့ဒါတွေသိကြတယ်ဟုတ်ပါကောဆိုတော့သူတို့ကတော့တကယ်ပြန်ချရပေါ့နော်ရှယ်ပြန်ချရပေါ့နော်အဲ့တော့ဘာလို့ပြန်ချနေလဲဆိုတော့ရဲဘက်ကလည်းဟိုဖမ်းနေမြေပုံလေးတုံးတယ်ခုနဟိုအကိုနဲ့အစာပြေမှာပြောပြလိုက်ပါပြီ recording မစားခင်မှာသူတို့ရေးဖြန်းတယ်ပေါ့နော်ရေးရဲမှာလည်း something တခုခုပါတယ်ကျွန်တော်တခါထိတယ်ထိတော့အရင်ဆက်တယ်ပေါ့နော်ခဏလောက်ကလို့နှလုံးထဲလည်းဖွင့်လို့မရတော့ဘူးပြီးတော့လည်းကျွန်တော်ထင်တာမလို့ရင်တော့ phosphorus ထည့်ထားတယ်ပေါ့နော်ဟုတ်ကဲ့ပြီးတော့လည်းကျွန်တော်ရေးပြန်ချိုးတဲ့အချိန်မှာတခါပြန်ဆက်တယ်ပေါ့နော်ဆိုတော့ထားပါတော့ဆန်လာပြရဲ့လူဘက်ကတော့သူတို့ကအခုချိန်မှာတော့ကျွန်တော်တို့ဘာသာစကားအခက်အခဲကြောင့်ကျွန်တော်တို့ရဲ့ပြန်လေဟာကျွန်တော်အတိအကျတော့ကျွန်တော်ဒီဒီတော့ကျွန်တော်မသိဘူးဒါပေမဲ့အဓိကကတော့သူဘယင်စနစ်ကိုလို့မလို့ကျွန်တော်ဘူးပြီးတော့ဝင်ကြီးချုပ်ကိုတော့မကြိုက်ဘူးပေါ့နော်ပြီးတော့ economy down နေတဲ့ဟာကိုတော့အဆင်မပြေဘူးအရေးအကြီးဆုံးနောက်ဆုံးချက်ကတော့ဒီ facing tour ရဲ့ကိစ္စပေါ့နော် facing ကဟိုပြောရရင် time မှာအလွာတစ်ခုပါပဲပြီးပြီးမြမြထိုးပြီးသေးတယ်ပေါ့နော်အဲ့တော့အောက်ပိုင်းကအလွာတွေကစိတ်နေချာမထိုးရဘူးပေါ့နော်
ဲ့တော့တို့အဲ့လားမကျင်းတဲ့ဘူးပေါ့နော်ဒါပြောရရင် discrimination လုပ်တယ်ပေါ့ဒါနိုင်ငံသားတယောက်နေနိုင်ငံသားဖွင့်ရင်တို့ကတောင်းတာပေါ့နော်ဆိုတော့အာခဏပြကြတဲ့နေရာမှာတော့တို့ကအာကျွန်တော်တွေ့ရတဲ့ LGBT ပြန်ဖိုက်ကြရင်တို့ဆန္ဒပြအဲ့လိုတင်းနေတွေ့ရတယ်ပြီးတော့လူစုလူဝေးအကြီးကြီးနဲ့ဆန္ဒပြတဲ့အချိန်မှာတို့ကရှဲပြန်ချတာပြရှဲပြန်ချတာပေါ့အဲ့လိုမျိုးဟိုကြောင်ဦးတွေကိုဒီမှာလေးခွာရမှာထည့်ပြတာပေါ့အချင်းကြီးတို့တွေကိုလေးခွာရနဲ့ထည့်ပြီးဆော်တာပေါ့ပြီးရင်ဟိုစနစ်ကြရပေါ့အဲ့လိုပေါ့နော်ရဲတွေကခိုးပြီးတော့ထိုင်ပြီးမှသွားတယ်တနေ့မှာခိုးထိုင်ပြီးခိုးဆောင်ခိုးရနေတယ်တို့ကဒီမြေယူပုံတရက်ကက်စီပုံနဲ့ခဲနေဖြစ်တာပေါ့အဲ့တော့ဆိုတော့တွေ့ပြီးလေးဆိုတော့ဒီလူတွေရဲ့ဘက်မှာလူစုမှာ spotlight ဖိနေပါတို့အိမ်တိုင်းနဲ့မြေထိုးပြအိမ်မှာရှိရအိမ်မှာရှိရအဲ့လိုပြက်ပေါ့တို့ချပေါ့ဆိုတော့အဲအလိုမျိုးတွေ့ရပါတော့ဆိုတော့စနစ်ကြရပါတော့သူကလူလဲညီရဲ့နောက်ပြန်ဖုတ်လို့ဝုန်းလို့ပြန်ဖုတ်တယ်ပြန်တက်တယ်လို့ဝုန်းလို့ပြန်တက်တယ်ဆိုတော့ဟိုပြီးရင်ဟိုဒီအဖိုးရပိုင်တဲ့ဟာတွေသူတို့တမရတယ်ပေါ့ဥမာဒီမော်တော်ဘီကီနဲ့ပတ်သက်တဲ့စခန်းအသေးလေးကိုလမ်းပေါ်မှာချထားတဲ့ area သူတို့ရဲ့အားလုံးမီးရှို့တယ်တမရ share လုပ်တာပေါ့နော်ပြီးရင်မီးရှို့မိမှန်ပြန်ပြစ်တယ်ဆိုတော့ဟိုသူတို့မကြောက်ဘူးပေါ့နော်ရန်ကုန်မှာဆိုရင်ကအာ TGF နဲ့ပြောပြီးရင်ရဲရီလိုက်ပြီးဆိုရင်အကုန်ပြေးကြရပေါ့ဒါကတော့ဒီမှာလည်းပြေးတယ်ဒီမှာလည်းတော့ပြေးတယ်ဒါပေမဲ့ရန်ကုန်မှာပြောရရင်ကိုရီဘက်ကအသာစီရတဲ့အချိန်ကအများခဏလေးပဲကိုရီဘက်ကခဏလုတ်ပြီးရတယ်ရဲကအများဝင်တယ်ပေါ့ဒီမှာကတော့ကျွန်တော်တွေ့သလောက်ဆိုရင်ရဲကအာတနေကုန်လွတ်ထားတယ်လုတ်ချင်အောင်လုံးတို့တို့ DSS နဲ့ပြင်မယ်ရင်နဲ့ပတ်မယ်တို့ပြောတဲ့ line ကိုမတိုးလောက်ဆိုရင်တို့တော့ဘာလုပ်ဘူးအဲ့တော့ဟိုဒီကလူရလည်းအသာတိတော့မကြော်ဘူးအဲ့ဒီ CR ကနေပဲတို့ပြန်တမရ share တမရပြန်လုတ်ပေါ့ဆိုတော့ okay အဲ့လူတွေဘက်ကပေါ့နော်ရဲတွေဘက်ကတော့အာဖမ်းလာလည်းရှိတယ်ဒါပေမဲ့အကြမ်းဖတ်တော့သူကြီးစစ်တော်မတုံးသေးဘူးကျွန်တော်လက်ရှိကျွန်တော်သိထား information သူ DGS နဲ့ပြစ်တယ် rubber g နဲ့ပြစ်တယ်အာ rubber g နဲ့ပြစ်တယ် DGS နဲ့ပြစ်တယ်ပြီးရင်ခုနကပြောရှေ့ဖမ်းတယ်အာပြီးသွားရင်အာတခုပေါ့နော်သူတို့သတင်းသမားတွေဖမ်းအောင်အဲ့တော့ရဲနဲ့အာလူနဲ့ဖြစ်နေတဲ့အချိန်မှာကင်မရာပါတယ်ကျွန်တော်မှာကျွန်တော်တို့လေအကိုသိမှာပါဟိုကျွန်တော်ငယ်တုန်းကအเจ้าမှာလေဆရာမတွေကိုတောင်းဝင်ဆိုလက်ပတ်ပတ်တယ်တောင်းဝင်ဆိုတော့အဲ့ဒီလက်ပတ်လိုမျိုးအဖြူပေါ့နော်သူကအဲ့လိုမျိုးဒီကအစိုးရထုတ်ပြလာအဖြူရှိတယ်အဲ့ဒီဒီကသတင်းဒီဝန်ကြီးဌာနစမ်းသိမ့်ပေါ့နော်အဲ့ရထုတ်ပြလာလက်ပတ်တခုရှိတယ်အဲ့ဒီထားပတ်ထားရင် press card ဆွဲထားရင် camera ပါရင်သူကဘာမလုပ်ဘူးကျွန်တော်တို့ဆိုရင်ပထမတစ်ခေါက်တုန်းကတော့ပထမတစ်ခေါက်တုန်းကတော့ကျွန်တော်တို့ရဲနဲ့ထိတ်လိုက်တွေ့ရဘာမှမလုပ်ကြောပေးသွားတယ်တော့ဆိုသွားနိုင်တယ်ဒုတိယတစ်ခေါက်မှာတော့လူကြီးကဟောမှာပြင်းနေတယ်ရဲတစ်ခေါက်ကတက်လာတယ်ကျွန်တော်ကအလဲမှာကြာညက်တယ်ညက်တော့သူကအဝေးကနေလမ်းဟော်တယ်ဘေးမှာထိုင်နေထမလာနဲ့ပြီးကင်မရာကိုမြောက်ပြတာပေါ့နော်ဆိုတော့မြောက်ပြထားတယ်ဘေးနားမှာကျွန်တော်ဘေးနားမှာထိုင်လို့တက်တယ်တယောက်ပါတော့သူကအဲ့လိုပြောတော့ကျွန်တော်ကโอเคဆိုထပ်နေပြန်သူကအေးဆေးပဲသူတို့အလားကလာချင်းမှာကျွန်တော်ဘုံမှာထိုင်ရတာကျွန်တော်ဘာမှမလုပ်သူအေးဆေးပြန်ထွက်သွားတယ်ဖမ်းပေါ့နော်အဲ့တော့အဲဖိတ်ဖြစ်တယ်ပေါ့နော်အဲဒါပေမဲ့ထိုင်းမှာလည်းတရင်းသမားတွေတမရဲ့ရှင်းမှာဥမာကြီးအဲ history ရောရှိရပါလားဆိုတော့လောလောဆယ်မှာတော့ကျွန်တော်တို့ဒီစစ်ကောင်စီတောက်တော့သူတို့ကမစိုးသေးဘူးပေါ့ပြောရမယ်ဆိုမစိုးသေးဘူးမစိုးသေးဘူးဆိုတော့ရန်ကုန်မှာတော့သိရတာဟိုအကို press card ဆွဲထားပေါ့အဝေးပေါ့နော်ကင်မရာပါဦးတော့အဝေးဖုန်းထောင်ပြီးတက်ဖို့ရရင်တော့မင်းဘာလိုက်စားလဲဆိုပြီးတော့ဖုန်းဆွဲခွဲတာလူဆွဲဖမ်းတော့တော့လုံးဆိုတော့ဟိုကျွန်တော်တို့မှာသိရမှာဟိုကျွန်တော်ဆိုရင်ပုံမှန်ဆိုရင်အဲ့လိုကင်မရာနှလုံးလောင်းနဲ့ကျွန်တော်ထွက်တယ်ပေါ့နော်ဒီတယ်လီတက်ထားတလုံးတော့က white တလုံးဒါပေမဲ့ကျွန်တော်တကယ်ဖြစ်လာတဲ့အချိန်ကျတော့ကျွန်တော်အဲ့လိုတလုံးလေးနဲ့ပဲတိတိလေးနဲ့ပဲကျွန်တော်ထွက်ရင်ကျွန်တော်အကြီးအကျယ်ဆုံးမရှိသေးတော့ပြီးတော့ဝက်တာအတင်းတော့မှအဲအရင်မသိတာလည်းဝက်စားပဲဝက်သွားတော့တယ်အဲ့လိုကျူရင်းနဲ့ရောလို့တော့ရတာဟိုလည်းဝက်စားသွားတော့တယ်ဆိုတော့မြန်မာနိုင်ငံလူတွေကတော့ဘာအတူယူပြန်လဲပြောရမလဲဆိုတော့ခုနကဆန္ဒပြရရောဒီဘက်ကလူတွေကစနစ်ရကြတယ်ပေါ့နော်ဆိုတော့မြန်မာနိုင်ငံလူတွေစနစ်မကြဘူးပြောချင်တာမဟုတ်ဘူးမြန်မာနိုင်ငံလူတွေတို့နိုင်လာသူတို့ပြန်ဖိုင်နေရအခုထိလည်းဖိုင်နေရောဒါကျွန်တော်တို့အပြည့်ဝနားလဲယူကျွန်တော်တို့ဒါ appreciation လုပ်နေတယ်အဲဆိုတော့ဟိုဒီဘက်မှာတော့သူကဟိုတောက်လျှောက်ကိုမလျှော့ဘူးလူတွေကလည်းအဲရန်ကုန်မှာလိုမျိုးအစိတ်စိတ်ပုံပေါ်နေရာကြီးမကွဲဘူးတနေရာတိုင်းမှာစုပြီးပြကြတယ်ဒါပေမဲ့ time မှာတော့အားသာတာတော့ cycle ကြီးစီးလို့ရတော့ cycle နဲ့လာကြတယ်ကားကြီးပိတ်တယ်ပေါ့ cycle တွေကဘူတိုတီလိုနဲ့လာပြီးတော့လုပ်တယ်ပေါ့အဲတော့ဟိုတစ်ခေါက်များဆိုကျွန်တော်မသိရှိမှာပဲအဲ့ဒီဆန္ဒပြရနေရကျွန်တော်တို့ထွက်လာအဲ့ဒီချိန်မှာရဲနဲ့လူတွေကလည်းပွဲကျဲနေအဲ့ဒီချိန်မှာပဲဒီဘက်မီပွိုင်းချောက်တဲ့အချိန်မှာကားပုံဝင်သွားတယ်မီပွိုင်းမှာမီပွိုင်းကလည်းရဲကအတန်အရဝင်အပြည့်ပေါ့အဲဘေးနားလူတွေကအဲ့ကားတွေဝိုင်းတမာအမှန်တွေခွဲကားကြီးကိုဝိုင်းဆောင်ကန်စိုက်ကိန်းနဲ့ပြစ်တာအဲ့ဒီခြေကားတွေကရဲရဲဘာမှပြန်မလုပ်
တော့တော့ကောင်းထွက်သွားတယ်ကားတွေကပိန်ချိုင်မှန်နေကွဲပြီးထွက်သွားတယ်နော်ဒီမှာဆိုရင်တော့ဘယ်လိုမှမဖြစ်ဘနယ်ိုလင်ိဘူးုပေါ့နော်မသိဒဘူးါခံရပါဟိမုသိခံဘရယ်လပိုါပြောရမယ်သူဒီဒါလည်းအဆင်ရှိတယ်ပြောရရင်တော့ရန်ကျွန်တော်ပြောရနည်းနည်းရိုင်းသွားရင်ဆိုအဲ့လိုအဆင်ရှိတဲ့လူတွေကလူလူမှန်းသိတယ်ဗျာသိရမလားဟုတ်တယ်ဟုတ်ဟိုဆက်ဆံတက်တယ်အဆင်မရှိတဲ့လူတွေကြတော့လူမဆက်ဆံတက်ဘူးပေါ့နော်အဲအဲ့လိုပဲပြောရမှာပေါ့ဒီမှာဟိုဒီမှာနေရဲ့ပမာရီပေါ့နော်ဟိုကျွန်တော်အသိငယ်တွေကြတော့အများကြီးပြောရပေါ့နော်ပမာရီနဲ့ထိုင်းရဲ့နေအတူတူပဲပေါ့နော်ထိုင်းရဲ့လည်းအကျင့်မကောင်းဘူးပေါ့ဒါမဲ့သူတို့ကလူတွေအကျင့်မြုပ်ဘူးပေါ့နော်အကျင့်မြုပ်ဟုတ်တယ်သူတို့ဟုတ်တယ်ဘူးနာပတ်တယ်ဒါပေမဲ့ချီးရပေါ့ဒါမဲ့ပိတ်စာရှိတာပြလိုက်ဒုက္ခမပေးဘူးပြီးပြီဘာမှမလုပ်ဘူးလက်စားတော့တည်ရလက်ကတော့သူတို့လည်းစားတာပဲဒါပေမဲ့ကျွန်တော်ပြောခုနလိုမျိုးလူလူချင်းပေါ့နော်မတရားမလုပ်ဘူးဆိုတော့ဟာတခုတော့ရှိသေးတယ်သိရမလားလက်စားတာကတော့ corruption ဘိုင်းကတော့ဒါကတော့ရဲဆိုရှိမှာပဲဘယ်နိုင်ငံမှာပဲဖြစ်ဖြစ်သိရမလားဟိုရှိဒါဒီမှာ AC ပဲသူတို့ကသူတို့ပြီးရင်ရဲတွေကလည်းသိရမှာဘူးပြောရရင်အာဗမာရဲတွေလိုဘိုက်ဘူးပင်ကားတွေမဟုတ်ဘူးသိရမလားဘိုက်ဘူးပင်ကောက်တွေမဟုတ်ဘူးအဲဒီကရဲတွေကသူတောင်းတောင်းဖျောင်းနေတယ်ဗျာရဲမြင့်နေတဲ့ရဲနဲ့တူတယ်ဗျာရဲဆင်နဲ့တူတယ်ပေါ့နော်ဆိုတော့ဟိုတို့တော့တို့ AC ပဲတိရရေရပြင်းကိုကျွန်တော်ချင်းမိုင်ပါဆိုရင်နေခဲ့တော့ဟိုညဘက်လောက်ပဲရဲတွေ့ရတယ်ဗောနော light setup ပြူတာဒီနေ့ကနေငန်းဆိုင်မော်တော်ဘီလည်းမတွေ့ဘူးရဲလည်းမတွေ့ဘူးဟို AC ပဲဟိုမြို့ကတော့သူပုံမှန်သွားလာနေတယ်ဗောနော CCTV နေရာရှိတယ်တို့ control center နေကြည့်နေတခုပြင်တို့ဝုန်းလို့ရောက်လာတယ်ဒီလောက်ပဲဆိုတော့အဲ့ပြောင်းမနေကြတော့ဗောနော်ရန်ကုန်မှာဆိုရင်တိရတိုင်းရဲရဟိုနာတွေ့ဒီနာတွေ့နေပြင်းနေလုံးလုံးနေရတာတော့မဟုတ်ဘူးစလိတ်တော့ကွင်းရစားနေလေခမ်းမြမြဗောနော်ပြ uniform လည်းအပြည့်မပါဘူးသိရမလားအပြည့်မပါဘူးသူကဒီကရဲရတာလူရဲနဲ့တူအောင်လို့နေကြတယ်ပေါ့နော်ဆိုတော့အဲ့ဒီဟာလေးတခုတော့မစိုးဘူးပေါ့နော်ကျွန်တော်တွေ့ရတာမှာတော့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကောင်းခန့်အဲ့တော့ကျေးဇူးပါကျွန်တော်ဒီလိုမျိုးအချိန်အများကြီးပေးပြီးတော့အာမေးသမျှမငြီးမညူဖြည့်ပေးတဲ့အတွက်လည်းကျေးဇူးပါအာနောက်လည်းကျွန်တော်ဟိုကျွန်တော် podcast ကိုလည်းအာထပ်ပြီးတော့ visit လုပ်ပေးပါအောင်လို့အာပြောရင်းနဲ့ပဲဟုတ်ပါပြီတွေ့ရဆက်ပါမင်းကြည့်ပါကြည့်ပါတယ်ကျွန်တော်မိပြရတော့လေဟုတ်ကဲ့ပါဟုတ်ကဲ့ပါ see you bye အဲ့ဒါဆိုရင်ကျွန်တော်ပြန်ဟုတ်ကဲ့